အခန်း 24ကာဂျီဝန်ကြီးသစ်တွေကိုခံပြီးလို့များမကြခင်နိုင်ငံရေးဌာနဝန်ကြီးဒေါက်တာအေးမောင်ကဝန်ကြီးများအစည်းအဝေးမှာဗြိတိသျှတန်အမတ်အိန္ဒိယတန်အမတ်ပါကစ္စတန်တန်အမတ်တီယိုတန်အမတ်တွေကဝန်ကြီးချုပ်နဲ့တွေ့ကျင်တယ်လို့ပြောနေတယ်သူတို့တွေ့တဲ့အခါပြည်ထောင်စုအစိုးရကိုခြေငွေအချင်းပဲအကြောင်းပြောကြလိမ့်မယ်လို့ကျွန်တော်ခံခံလုံလုံကြားထားတယ်ခြေပွင့်ငွေကစတာလင်ပေါင်း 6သန်း မောင်ဝေရှိကလေးခွဲခံလောက်ဖြစ်လိမ့်မယ်ထင်တယ်လို့ဒေါက်တာအေးမောင်ကဆက်ပြီးပြောတယ်အဲ့ဒီအခြေအနေကပြည်ထောင်စုအစိုးရဟာအကြီးအကျယ်ပိုင်ကြနေတယ်အရာတန်းမှုတန်းအဖွဲ့ကြီးကတနိုင်ငံလုံးတပိတ်မောက်ထားပြီလို့ပဲဒီလိုသာတပိတ်မောက်မပေးရင်အရာတန်းမှုတန်းတွေကိုလက်ကပေးစရာတော့မရှိတော့ဘူးဒါနောက်တိနောက်တော့ပြောတာမဟုတ်ဘူးတကယ်ပြောနေတာအဲ့ဒီလိုအခြေအနေမျိုးမှာငွေချေးမယ်ဆိုတဲ
အကြာကြီးဆိုင်မထားပဲဒီတံအမတ်တွေကိုမနေ့ပြန်ခေါ်ခဲ့ပါလို့ဒေါက်တာအေးမောင်ကိုပြောလိုက်တယ်။ချင်းတဲ့အတိုင်းဗြိတိရှ်တံအမတ်အိန္ဒိယတံအမတ်ပါကစ္စတန်တံအမတ်တီယိုတံအမတ်တို့ရောက်လာကြတယ်။ဝန်ကြီးချုပ်သခင်တို့ကလည်းဝမ်းမြောက်ဝမ်းသာစွာနဲ့ခရီးဥကြုံပြုတယ်။တံအမတ်တွေအားလုံးရဲ့ကိုသာဗြိတိရှ်တံအမတ်ဘိုးကားကစကားပြောတယ်။သူပြောတဲ့အထက်မှာဗြိတိရှ်ဒဏ္ဍာဟာရအစိုးရအဖွဲ့တွေရဲ့သဘောတူညီချက်အရဗြိတိရှ်အစိုးရစတာလင်ပေါင်း6တန်းပြည်တော်စုအစိုးရကိုချင်းမယ်ဆိုတာပါလာတဲ့အခါဝန်ကြီးချုပ်ကဝမ်းသာပြီးပြုံးနေတယ်။ဗြိတိရှ်တန်အမတ်ဘိုးကဟာအခုလိုပြောပြီးဒါပေမဲ့ဒီလိုငွေချေးတာဟာအချက်တစ်ချက်ပေါ်မှာတည်နေရဲ့။အဲ့ဒီအချက်ဟာတခြားမဟုတ်ဘူး။ပြည်တော်စုအစိုးရဟာ KNU အဖွဲ့နဲ့စေ့စက်ရမယ်ဆိုတဲ့အချက်ပဲဖြစ်တယ်ဆိုတာကိုဆက်ပြောလိုက်တဲ့အခါဝန်ကြီးချုပ်တခင်တို့ရဲ့တကိုယ်လုံးဝုန်းကနေဖြစ်သွားတယ်။တို့လည်းငြင်းချမ်းရဲ့အတွက်အမျိုးစုံကြိုးစားနေတာပဲ။ဒီကောင်ကဒိုထဲမှာဆရာဘာလာလောက်ရတာလဲလို့တွေးပြီးဒီလိုအခြေအနေမျိုးမှာဖြစ်ပေါ်လာနေကြသူ့ဆောက်ကျင်အတိုင်းထူးခုလှုပ်ဖို့ဝင်းကြီးချုပ်ချက်ချင်းဆုံးဖြတ်ချက်ချလိုက်တယ်။အဲဒီနောက်တန်မတ်ဘိုးကဟာလေနေနေရှည်နေတဲ့အတွက်ဝင်းကြီးချုပ်ကခင်ဗျားပြောတာမပြီးသေးဘူးလားလို့ခက်တင်းတင်းလှမ်းမိလိုက်တယ်။တန်မတ်ဘိုးကသူ့အခုပဲပြီးပါတော့မယ်လို့ဖြေပြီးစကားလေးငါဆယ်ကုန်းလောက်ဆက်ပြောတယ်။တန်မတ်ဘိုးကပြောပြတာနဲ့တပြိုင်နက်ဝင်းကြီးချုပ်ကတန်အမတ်တွေကိုဘာဆိုဘာမှမပြောဘူးသူ့နိုင်ငံရေးဝန်ကြီးဒေါက်တာအေးမောင်ဘက်ကိုလှည့်ပြီးဒီတန်အမတ်တွေကိုပြန်ကြတော့လို့ပြောလိုက်ပါကျွန်တော်တို့နဲ့မဆွေးနွေးကြတော့ဘူးလို့ဗမာလိုလှမ်းပြောလိုက်တယ်နိုင်ငံရေးဝန်ကြီးဒေါက်တာအေးမောင်လည်းကြားကြားချင်းဘာလို့ရမှန်းမသိဘူးသူ့ဝန်ကြီးချုပ်ကိုအံ့အားသင်ပြီးကြည့်နေတယ်နောက်တော့မှဝန်ကြီးချုပ်ကသူ့ကိုအမိန်ပေးနေတယ်ဆိုတာသတိရပြီးကဲတန်အမတ်ကြီးတို့ခင်ဗျားတို့ပြန်ကြတော့တဲ့ဝင်းကြီးချုပ်ကအခုပဲကျွန်တော်ကိုအမိန်ပေးတယ်လို့တန်အမတ်တွေကလှမ်းပြောတယ်ဝင်းကြီးချုပ်ဦးနှုဟာများမကြခင်ပဲသူ့မားသွားပြီဆိုတာသတိရတယ်ဒီအမားကသူ့စိတ်ကိုအတော်ထိခိုက်နေတယ်ဖျားခန်းထဲမှာလည်းဒီအမားကြီးဟာသူ့ကောင်းတဲ့ကိုခဏခဏဝင်ဝင်လာနေတဲ့အတွက်သူကပြိတ်တုံဖြောက်အောင်မရွတ်နိုင်ဘူးတခါတခါပြိတ်ရွတ်တုံဘယ်ရောက်လို့ရောင်မဲမသိအစအပြည့်ပြင်းရွေးရတယ်သမင်းစားခန်းထဲမှာလည်းဒီလိုပါပဲဒီအမားကြောင့်ထမင်းဖြောက်အောင်မစားနိုင်ဘူး။တခါတခါထမင်းစားနေတော့သူ့ပါးစပ်ကရောင်ရောင်ပြီးမလှုပ်လိုက်ရင်ဒီလိုဆောက်ရမ်းကြီးပဲဆိုတဲ့စကားတွေထွက်ထွက်လာတယ်။ဒေါ်မြတ်ကြီးလည်းအစမှာတော့ဘာမှမပြောဘူး။သူ့ယောက်ျားဘာဖြစ်နေတယ်လဲဆိုတာကသူ့အ깨ခတ်နေတယ်။ခေယောင်ကရန်တွေများလာတဲ့အခါတစ်ချိန်မှာတော့ကိုကိုနုရှင်ဘာဖြစ်နေတယ်လဲလို့သူ့ယောက်ျားကိုဝေယူနာနဲ့လှမ်းမိလိုက်တယ်။ဘာဖြစ်ဖြစ်မင်းအပူမဟုတ်ဘူးလို့သခင်တို့ကလှမ်းငေါလိုက်တဲ့အခါတော်မြတ်ကြီးလည်းစိတ်ကုတ်သွားတယ်ဒီမှာရဲ့သမင်းစားနေတဲ့တပိုင်းတစားကြီးနဲ့ဇပွဲကထွက်သွားတယ်။နောက်တရနှစ်လောက်ကြာလို့စိတ်အနှောက်အယှက်ဖြစ်တာတွေအတော်ကလေးရှင်းသွားတဲ့အခါဝင်းကြီးများစည်းဝေးကိုခေါ်ပြီးဟိုတနေ့ကဖြစ်ပျက်ခဲ့တဲ့အဖြစ်အပျက်ကိုပြောပြတယ်။သူမှားသွားတဲ့အကြောင်းကိုလည်းဝန်ခံတယ်။ဝင်းကြီးရုပ်ရှင်းမပြခင်ကတည်းကနိုင်ငံသားရေးဝင်းကြီးပြောပြလို့ဝင်းကြီးတွေအတော်များများဟာအကြောင်းမျိုးစုံကိုသိနေကြပါပြီ။ဝင်းကြီးရုပ်ပြောပြတဲ့အခါဝင်းကြီးတချို့ကပြည်ထောင်စုအစိုးရကခြေမယ်ဆိုတဲ့ငွေကိုရဖို့တိတ်အရေးကြီးပါတယ်။ဒီငွေကိုမတုံးဆွဲချင်တော့အသာကလေးတင်ထားလိုက်ပါ။ပြည်ထောင်စုအစိုးရဟာပြည်ထောင်စုအစိုးရကိုငွေခြေမယ်ဆိုတဲ့သတင်းဟာတချို့သဘုံတွေကိုတိုက်ရတဲ့နေရာမှာလက်နက်ကောင်တစ်ခုဖြစ်နိုင်တယ်။အဲဒါကြောင့်ပထမဆွေးနွေးပွဲပြတ်သွားပြီမဲ့စိတ်မပြတ်ပါနဲ့။ဒီငွေကိုရအောင်ထပ်ပြီးစ조사ပါအောင်လို့ဝန်ကြီးချုပ်ကဝိုင်းပြီးတိုက်တွန်းကြတယ်။ဝန်ကြီးချုပ်ဟာထပ်ပြီးစ조사ရမှာရှက်နေတယ်ထင်တယ်။မ
အားမှမပြောဘူးခေါင်းငုံပြီးငုတ်တုတ်ကြီးထိုင်နေတယ်အဲ့ဒီအခါနိုင်ငံသားရေးဝန်ကြီးဒေါက်တာအိမ်မောင်ကအခုချက်ချင်းတောင်းလို့မကောင်းသေးဘူးအခွင့်သာတဲ့အခါသူစူးစမ်းကြည့်ပါမယ်လို့ကတိပေးတယ်ရှင်းငွေနဲ့ပတ်သက်တဲ့နောက်ဆွေးနွေးပွဲတွေမှာတော့ဝန်ကြီးချုပ်မပါတော့ဘူးထင်တယ်1950ပြည့်နှစ်ဇွန်လထဲမှာဗြိတိသျှအစိုးရစီကနှောင်ကြိုးမဲ့ရှင်းငွေတွေစတာလင်ပေါင်း6တန်းရတယ်ခါခွေနောက်မကြာခင်ရှမ်းပြည်နယ်၊ကယားပြည်နယ်၊ကချင်ပြည်နယ်ဥက္ကဋ္ဌတွေချင်းအထူးဝိသေသတိုင်းဝင်ကြီးသူတို့ရဲ့ပါလီမန်အတွင်းဝင်တွေနဲ့တောင်တန်းသားပါလီမန်အမတ်တချို့ဝန်ကြီးချုပ်နဲ့လာတွေ့ကြတယ်။ဝန်ကြီးချုပ်ကိုတွေ့ခြင်းတခြားစကားတွေကိုမပြောဘဲဝန်ကြီးချုပ်ခမားချင်းတွေကတော့အတော်ဆိုးနေပြီ။ကျွန်တော်တို့အထင်အစိုးရရန်ကုန်ကတော့တခြားတနေရာရာတစ်ခုကိုထုတ်ပေးရတော့မယ်ထင်တယ်။အကယ်၍ဝန်ကြီးချုပ်မှဒီလိုအစီအစဉ်တွေရှိနေရင်ကျွန်တော်တို့လည်းအချိန်မီတိပါရစေ။ဗမာပြည်မှာရန်သူကိုတိုက်လို့မနိုင်ရင်ခရီးပြည်နယ်တွေကိုကျွန်တော်တို့ရွှေ့ပြီးရန်သူကိုတိုက်ကြတာပေါ့ခရီးပြည်နယ်ထဲမှာလည်းမဟန်သေးရင်ရှမ်းပြည်နယ်ရှမ်းပြည်နယ်မှာမဟန်ပြန်သေးရင်ကချင်ပြည်နယ်ကချင်ပြည်နယ်မှာမဟန်ပြန်သေးရင်ချင်းတောင်ကိုရွှေ့ပြီးရန်သူကိုတိုက်ကြတာပေါ့ဝန်ကြီးချုပ်ကကျွန်တော်တို့ကိုတနက်တာရှာပေးပါကျွန်တော်တို့တိုက်ပါမယ်ရန်သူစီပါတော့ကျွန်တော်တို့ဘယ်နည်းနဲ့မှဒူးမထောက်ဘူးအစိုးရကိုကျွန်တော်တို့ဘယ်တော့မှတစ္ဆာမဖောက်ဘူးဆိုတာကျွန်တော်တို့တောင်တန်းသားတွေအားလုံးရဲ့ကိုယ်စားကျွန်တော်ဂရုပြုပါတယ်လို့ရှမ်းပြည်နယ်ဥက္ကဋ္ဌစောခွန်ချိုကဝန်ကြီးချုပ်ကိုပြောတယ်ဒီအချိန်ဟာပြည်ထောင်စုအတွက်လဲအမှောင်မိုက်ဆုံးအချိန်ဖြစ်နေတယ်ဝန်ကြီးချုပ်အတွက်လဲအားကိုးရမယ့်အဆုံးအချိန်ဖြစ်နေတယ်အဲ့လိုအချိန်မျိုးမှာရှမ်းပြည်နယ်ဥက္ကဋ္ဌစောခွန်ချိုရဲ့စကားတွေကိုကြားရတဲ့အခါတခင်တို့ကအများကြီးအားတက်သွားတယ်ဒီတောင်တန်းသားညီတော်နောင်တော်တွေဟာတကယ်လိုတဲ့အချိန်မှာတကယ်အားကိုးရတဲ့မိတ်ဆွေတွေပါပဲလားလို့တွေးပြီးတော့လဲဝန်ကြီးချုပ်ဟာလိုက်လိုက်လေးလေးဖြစ်ပြီးငိုချင်းတလူလိုဖြစ်လာတယ်။အဲဒါကြောင့်မျက်ရည်စီးကြမလာခင်စုထွက်စမျက်ရည်ပေါက်ကလေးတွေကိုခက်မြင်မြင်မျက်တုံခက်ပြီးထိမ့်သိမ့်ရင်းကျွန်တော်အများကြီးကျေးဇူးတင်တယ်။ကျွန်တော်စိတ်ကိုအများကြီးထိခိုက်တယ်လို့ပြောပြီးဘျုံငနဲ့စကားဆက်မပြောနိုင်သေးပဲဝန်ကြီးချုပ်ဟာနှစ်မိနစ်လောက်ငြိမ်နေတယ်။နောက်ပြီးတော့မှချိုပြောတာမှန်တယ်။အခြေအနေကတော့တကယ့်ကိုစိုးနေပြီ။အဲ့ဒီအခြေအနေအရရန်ကုန်မြို့တော်ရန်သူရဲ့လက်ထဲကိုကြမယ်ဆိုရင်ကြတော့နိုင်တယ်။ညကပဲကျွန်တော်သတင်းရတယ်။နော်ဆိုင်ကောင်းဆောင်တဲ့ကချင်တက်နဲ့ကရင်တရင်တစ်တို့ဟာမန္တလေးကထွက်ပြီးရန်ကုန်ဘက်စီကိုဆင်းလာကြပြီ။လမ်းတစ်လျှောက်လုံးရန်ကုန်အထိသူတို့ကိုခုခံဖို့အတွက်ကျွန်တော်တို့မှဗတ်တက်မှမရှိသေးဘူး။ရသမြတက်တွေကိုစုပြီးဖြစ်တဲ့နေရာကခုခံဖို့ကျွန်တော်တို့လူတွေအပြင်းထန်စီစဉ်နေရတယ်လို့ဝန်ကြီးချုပ်ကရှင်းပြတယ်။ဒီလိုဆိုရင်အစိုးရဟာရန်ကုန်ကစုခွာသွားဖို့အကြောင်းများရှိပါသလားလို့တောင်တန်းသားကိုယ်စားလှယ်တဦးကမေးတဲ့အခါရန်ကုန်ကတော့ကျွန်တော်တို့ဘယ်နည်းနဲ့မှမဆုတ်ဘူး။ဘာပဲဖြစ်ဖြစ်ခံချမှာပဲလို့ဝန်ကြီးချုပ်ကဖြေတယ်။ဝန်ကြီးချုပ်ခင်ဗျာနိုင်ငံသားကလက်နက်အကူအညီမရနိုင်ဘူးလား။ပြည်တော်စုရဲ့လက်ရှိအခြေအနေမျိုးနဲ့ဆိုရင်ရနိုင်ဖို့ခက်တယ်။ဝန်ကြီးချုပ်ရဲ့မိတ်ဆွေကြီးမစ္စတာနေရူးစီကလက်နက်အကူအညီနည်းနည်းပပရအောင်တောင်းကြည့်ဖို့ကောင်းတယ်။မစ္စတာနေရူးစီကလက်နက်အကူအညီရပြီးတော့ဘာမှမကြသေးဘူး။ကျွန်တော်တို့ရဲ့တပ်သားတွေသဘုံထားပြီးယူသွားကြတဲ့တနက်တွေအတော်များများဟာမစ္စတာနေရူးစီကအကူအညီရတဲ့တနက်တွေပဲဒါပေမဲ့ကျွန်တော်ထပ်ပြီးစူးစမ်းကြည့်အောင်မယ်အခြေအနေဟာတနည်းတခြားလင်းလင်းမြန်မြန်ကြီးစိုးတဲ့ပိုဆိုးနေတယ်အဲ့ဒီတော့တနက်တွေမြန်မြန်ရအောင်စူးစမ်းပါဝန်ကြီးချုပ်အခုနော်ဆိုင်တို့လူစုနဲ့ကရင်တရင်တစ်ဆင်းလာတာကိုကျွန်တော်ခဏစောင့်ကြည့်အောင်မယ်ဒီကိစ္စစိတ်ချရတဲ့အခြေအနေကိုရောက်တာနဲ့တပြိုင်နက်ကျွန်တော်အိန္ဒိယကိုလိုက်သွားမယ်တနက်တွေမြန်မြန်ရအောင်စူးစမ်းပေးပါဝန်ကြီးချုပ်။သူတို့ပြန်သွားပြီးမကြခင်တယ်လီဖုန်းခေါ်တန်ကြားတဲ့အတွက်ဝန်ကြီးချုပ်ကောက်နားထောင်လိုက်တယ်။ခေါ်သူဟာဘကိုးခရိုင်ရဲဝန်ဖြစ်နေတယ်။တာမန်အားဖြင့်ဆိုရင်ရဲအရာရှိတွေဟာသူတို့ရဲချုပ်နဲ့ဆက်ကြတာပဲ။အဲ့ဒီအချိန်မှာတော့ဘကိုးခရိုင်ရဲဝန်ဟာအားကိုးရမယ်ဖြစ်ပြီးဝန်ကြီးချုပ်ကိုဓာတ်ရိုက်ဆက်ဟန်တူတယ်။ဝန်ကြီးချုပ်ခင်ဗျာအနောက်ရှက်ပေးမိရင်ခွင့်လွတ်ပါ။နော်ဆိုင်တို့တက်ခံတိုက်ဖို့ပကိုးတစ်ခရိုင်လုံးမှာဘာတက်မှမရှိဘူးပကိုးမြို့ထဲမှာရဲဘော်ပြူနည်းနည်းရှိတယ်ဒါပေမဲ့သူတို့ကတော့ဝင်းကြီးချုပ်တည်တဲ့အတိုင်းပါပဲအဲ့ဒီတော့ပကိုးကိုစစ်ကူမြန်မြန်ပို့စီချင်ပါတယ်ခင်ဗျာကျွန်တော်တို့လည်းစူးစမ်းနေတယ်ဒါပေမဲ့ဘာဖြစ်မယ်ဆိုတာတော့အခုအခါအတိအကျမပြောနိုင်သေးဘူးပကိုးမှာတပုံကိုအသေးခံပြီးတိုက်ချင်တဲ့အရက်သူအရက်သားတွေအများကြီးရှိတယ်ကျွန်တော်တို့စီကိုလာပြီးတနက်ပေးပါလို့တောင်းနေတယ်ဝန်ကြီးချုပ်စစ်တပ်မပို့နိုင်ရင်တနက်ပို့ပေးပါကျွန်တော်တို့ဒီလူတွေနဲ့ပေါင်းပြီးတပုံကိုခံချပါမယ်ကျွန်တော်ကြိုးစားပါမယ်ဒ
ဒါပေမဲ့တနတ်တွေရောက်လာလိမ့်မယ်ဆိုပြီးတိတ်လဲမျောလင့်မနေကြနဲ့ခင်ဗျားတို့မှာရှိသမျှခံချနိုင်အောင်လဲစူးစမ်းကြအောင်ဒီလိုဆိုရင် rival ကြီးစံ2000လောက်မပေးနိုင်ဘူးလားဝန်ကြီးချုပ်ကျွန်တော်ခရီးမပေးပြရစေနဲ့စူးစမ်းပါမယ်ဆိုပြီးဝန်ကြီးချုပ်ဟာရင်လေးလေးနဲ့တယ်လီဖုန်းကိုချလိုက်တယ်နောက်တည့်ရက်နှစ်ရက်လောက်ရှိတဲ့အခါဘိုးကျော်သောဝန်ကြီးချုပ်စီကိုရောက်လာပြီးရန်သူတွေပကိုးနဲ့15မိုင်လောက်အထိရောက်လာကြပြီအဲ့ဒီကစုံမပေးကြနဲ့အပြင်းထန်ခံကြဆိုပြီးကျွန်တော်အမိန်ပေးထားတယ်လို့အစီရင်ခံတယ်အစိုးရတပ်တွေမှာလက်နက်ပြပြဆုံရှိကြရဲ့လားဟိုကဆွဲဒီကဆွဲနဲ့ကမန်းကဒန်ရရကဆွဲပြီးပေးလိုက်ရတာပဲဝန်ကြီးချုပ်အခုကျွန်တော်လာတာကတော့အရေးကြီးတဲ့ကိစ္စတစ်ခုကိုပြောဖို့ပဲဘာကိစ္စလဲဝန်ကြီးချုပ်မှတ်မိပါလိမ့်မယ် KNU တပုံမထခင်တုန်းကကြားမှာကျွန်တော်တို့ပို့ထားတဲ့ချင်းတက်ခွဲတစ်ခုကို KNDU တွေကအလစ်ဝင်စီတယ်ဝန်ကြီးချုပ်ပဲဘိုးချုပ်ကြတို့ကိုလွှတ်ပြီးပြောခိုင်းလို့ KNDO တွေဟာလက်နက်တွေအားလုံးကိုသိမ်းပြီးချင်းစစ်သားတွေကိုလွှတ်ပေးလိုက်တယ်။အဲ့ဒီချင်းစစ်တပ်ကိုရန်ကုန်ပြန်ခေါ်ပြီးကျွန်တော်တို့လက်နက်အသစ်တပ်ပေးတယ်။တခွဲရဲ့ချင်းစစ်ဘိုးဟာစိတ်တက်တွေကြာဆင်းပြီးအဲ့ဒီဘကိုးစစ်မျက်နှာမှာစစ်မတိုက်တော့ဘူး။သူ့တပ်ကိုခေါ်ပြီးချင်းတော်ကိုပြန်တော့မယ်လို့နေတယ်။ဘကိုးစစ်မျက်နှာဟာတဲတဲကလေးရှိတဲ့အတွက်အဲ့ဒီချင်းစစ်တပ်ဟာဒီလိုလုသွားရင်ပြိုကျသွားနိုင်စရာအကြောင်းရှိနေတယ်ဒီအစီရင်ခံချက်ကိုကြားပြီးတာနဲ့တပြိုင်နက်ဝန်ကြီးချုပ်လည်းဘိုးကျော်စောနဲ့တိုင်ပင်ပြီးဘကိုးစစ်မျက်နှာကိုလိုက်သွားဖို့အစီအစဉ်ကြတယ်ဝန်ကြီးချုပ်ဟာသူ့နဲ့အတူသူ့ရဲ့ချင်းပါလီမန်အတွင်းဝင်ကပတိန်မန်းတုံးလုံးကိုခေါ်သွားတယ်ဘိုးကျော်စောလည်းဝန်ကြီးချုပ်နဲ့လိုက်လာတယ်အဲ့ဒီအချိန်ကဘကိုးကိုသွားတဲ့မော်တော်ကားလမ်းတစ်လျှောက်မှာရဲဘော်ဗျူနဲ့ကွန်မြူနစ်မြေအောင်စခန်းကလေးတွေရှိနေတဲ့အတွက်ဝန်ကြီးချုပ်တို့လူစုကမော်တော်ကားနဲ့သွားလို့မရဘူးအဲ့ဒါကြောင့်ဒုတိယကမ္ဘာစစ်ကြီးအတွင်းကစောက်ထားတဲ့ဘကိုးနားကလေရင်မြန်ကွင်းအောင်တစ်ခုကိုစစ်တပ်ကလေရင်မြန်ကလေးတစ်စင်းနဲ့တွားအဲ့ဒီလေရင်မြန်ကွင်းကမှဘကိုးကိုဖျက်ပြီးဘကိုးနဲ့15မိုင်လောက်ဝေးတဲ့ရှေ့နှစစ်မျက်နှာကိုတွားရတယ်။အဲ့ဒီကိုရောက်လို့စိတ်တကြဆင်းနေတဲ့ချင်းစစ်ဘုံနဲ့တွေ့တဲ့အခါဝင်းကြီးချုပ်ကတို့ပြည်တော်စုဟာတပုံတွေကြောင့်ယခုအခါအင်ပတန်ဒုက္ခရောက်နေတယ်။ဒီဒုက္ခတွေကလွတ်ဖို့အတွက်မင်းတို့ချင်းစစ်သားတွေကိုအများကြီးအားကိုးနေတယ်။အဲ့လိုအားကိုးနေတဲ့အခါမှာမင်းတို့ကပြည်တော်စုကိုမကဝဲပဲချင်းတော်ကိုပြန်သွားမယ်ဆိုရင်လည်းပြည်တော်စုလည်းဒုက္ခရောက်မယ်။ချင်းစစ်သားတွေကလည်းနာမည်ပြတ်ကုန်မယ်။မင်းတို့ချင်းစစ်သားတွေဟာနေရာအတော်များများမှာစွန့်စွန့်စားစားတိုက်တဲ့အတွက်တတိရှိတယ်၊တစ္ဆာရှိတယ်လို့နာမည်ကောင်းတွေယူရနေတယ်ဆိုတာမင်းလည်းသိတာပဲ။ဒီမှာစစ်မတိုက်ပဲမင်းချင်းတော်ကိုပြန်သွားမယ်ဆိုရင်ချင်းစစ်သားတွေရဲ့ဂုဏ်ကိုအများကြီးထိခိုက်လိမ့်မယ်အစရှိသဖြင့်ဝင်းကျုပ်ကစပြီးပြောတယ်အဲ့နောက်ကပတိန်မန်းတုံးတုံးကလည်းချင်းစစ်ဘူကိုအတော်ကြိုးစားပြီးနားချတယ်အဲ့ဒါကြောင့်ချင်းစစ်ဘူကချင်းတော်ကိုမပြန်တော့ပါဘူးဒီမှာပဲသက်သာရှိနေတိုက်ပါမယ်လို့ကတိပေးတယ်ဝင်းကျုပ်ဟာအင်မတန်ကြေနပ်ပြီးဒီချင်းစစ်ဘူနဲ့သူ့တက်ခွဲကိုငွေ9000စုချလိုက်တယ်ဒီလိုကွက်ပြီးစုချလိုက်တာမှားသွားမှန်ကိုနောက်နှစ်ပေါင်းတော်ကြာမှဝင်းကြီးချုပ်သိရတယ်အဲ့ဒီတော့ငါဒီစစ်မျက်နှာရဲ့အကြီးအကဲဖြစ်သူဘိုချစ်မြန်ဟာတနေရာမှာဝင်းကြီးချုပ်နဲ့တွေ့တဲ့အခါအဲ့ဒီဘကိုးစစ်မျက်နှာတော့ငါကိုရခါတက်တွေဗမာတက်တွေပါအသက်ဆုံးတက်ရပြီမဲ့ချင်းတက်တက်တဲကိုကွယ်ပြီးစုချသွားတဲ့အတွက်ကျွန်တော်တို့စိတ်ကောက်ပြီးဝင်းကြီးချုပ်ကိုပကံအကျိုးပဲ့တွေနဲ့လက်ဖိတ်တိုက်လိုက်မိတယ်ကျွန်တော်တို့မှားသွားပါတယ်တိခံပါလို့ဝင်းကြီးချုပ်ကိုတောင်းပန်တယ်ကလော်ဆဲရင်တော့ဝင်းကြီးချုပ်ကဘိုချစ်မြန်ကိုတော့တိခံပါပဲဘာဖြစ်လို့လဲဆိုရင်မင်္ဂလာတော်မှာတရင်သုံးတပုံထားတော့ကဒီဘိုချစ်ပြန်ရအစိုးရနဲ့တိုင်းပြည်ကိုကယ်လှယ်ဘူးလို့ပါပဲချင်းစစ်ဘုံနဲ့စကားပြောပြီးတဲ့အခါကိုရကားစစ်ဘုံတယောက်ကဇေဒီငုတ်တူတစုကိုလက်ညှိုးထိုးပြပြီးအဲ့ဒီအပေါ်ကတက်ကြည့်ရင်ရန်သူတွေကိုကောင်းကောင်းမြင်ရတယ်ဝင်းကြီးချုပ်တက်ကြည့်မလားလို့မေးတယ်ဝင်းကြီးချုပ်ကကြည့်မယ်ဆိုတာနဲ့အဲ့ဒီစစ်ဘုံဟာရန်သူစခန်းထဲကိုသုံးလက်မမော်တာတစ်လုံးပြစ်သွင်းလိုက်တယ်ပြီးတော့မှအခုလိုရန်သူတွေဖျို့ဖျဲဖြစ်နေတော့ခက်မြန်မြန်တက်ကြည့်ပါလို့ဝင်းကြီးချုပ်ကပြောတယ်ဝင်းကြီးချုပ်ကဒါမျိုးတွေကိုမကြည့်ချင်ပါဘူးဒါပေမဲ့အခုလိုစွန့်အစားတိုက်နေကြတဲ့ဘိုးအကြက်တက်သားတွေကျေနပ်အောင်သူတို့ရဲ့အလိုကိုလိုက်လိုက်တာပါပဲရန်သူတွေဟာမော်တော်ကားလမ်းမကြီးတိုင်မလာပဲလေကွင်းတွေကိုဖျက်ပြီးနောက်ဘက်ကနေအလစ်ဝင်တိုက်မဲ့အနေရရှိနေတဲ့အတွက်မော်တော်ကားလမ်းကိုပိတ်ထားရုံမကဘူးဒီမော်တော်ကားလမ်းရဲ့ဘယ်ညာနှစ်ဖက်စလုံးကိုတောင်ပန်ဖျန်းပြီးအစိုးရရဲ့ရှိစုမဲ့စုတက်ကလေးတွေကိုခက်ကြဲကြဲနေရာချထားရတယ်။ဒီနေရာတွေကိုတွားဖို့ဆိုတာအင်မတန်အန္တရာယ်ကြီးတယ်။ရန်သူကအချိန်မရွေးတရက်နဲ့လှမ်းပြနေတယ်။
ဒီလိုအန္တရာယ်များမှန်းသိပေမဲ့ဘူအချက်တသားတွေဟာအခက်ခဲတွေကြားတဲ့ကသူတို့ဘလောက်ဆုံးဆုံးသာသာတိုက်နေကြတယ်ဆိုတာဝန်ကြီးချုပ်မြင်သွားစေချင်တယ်။အဲဒါကြောင့်ဝန်ကြီးချုပ်လည်းအဲ့ဒီနေရာတွေကသူတို့ခေါ်သွားတဲ့နေရာတွေကိုသူတို့အလိုလိုက်တဲ့အနေနဲ့သွားကြည့်လိုက်ရသေးတယ်။နောက်ထပ်ရက်အနည်းငယ်ကြာတဲ့အခါကချင်တဘုံနော်ဆိုင်တို့နဲ့ KNDO တွေနဲ့စိတ်သဘောကွဲလဲကြသလားဒါမှမဟုတ်ရင်လည်းသူတို့ဘက်မှအထီးအခိုက်အကြဆုံးတွေများတဲ့အတွက်စိတ်သက်သာသွားသလားဒါမှမဟုတ်ပြန်ရင်လည်းခဲရဲမိကျောက်တွေကုန်ခန်းသွားလို့ပဲလားအခြားအကြောင်းတစ်ခုခုကြောင့်ပဲလားဘာအကြောင်းဆိုတာတော့စုံစမ်းလို့မရဘူးပကူးကိုဧပြီလ26ရက်နေ့ရန်ကုန်ကိုမေလ10ရက်နေ့မှာတိမ့်မယ်လို့ကြုံးဝါထားတဲ့တဘုံတော်ဆိုင်နဲ့ KNDO တွေတောင်ငူကိုပြန်ဆုတ်သွားကြတယ်ကောင်းငယ်တောင်တန်းသားညီတော်နောင်တော်တွေကိုဂတိပေးထားတဲ့အတိုင်းဝန်ကြီးချုပ်သခင်တို့ဟာတနက်တောင်းရအောင်ညူးဒေလီကိုလိုက်သွားတယ်။သူလိုချင်တဲ့လက်နက်တွေကိုပေးမယ်လို့ဝန်ကြီးချုပ်နေရူးကဂတိပေးလိုက်တဲ့အတွက်ဝန်ကြီးချုပ်သခင်တို့ဟာဝမ်းသာပြီးပြန်လာတယ်။ဆင်ဟာဆိုသူအိန္ဒိယမျိုးသားတယောက်ရဲ့ပြောပြချက်အရဆိုရင်အိန္ဒိယအစိုးရကဗမာအစိုးရကိုမကြသေးခင်ကပဲလက်နက်တွေပေးလိုက်တယ်။ဒီလက်နက်တွေအားလုံးတပုံတွေရဲ့လက်ထဲကိုရောက်ကုန်ပြီ။အခုနောက်ထပ်ပေးရင်လဲပေးသမျှတဘုံတွေလက်ထဲကိုရောက်ကုန်အောင်ပါပဲအဲဒါကြောင့်ဗမာအစိုးရကိုလက်နက်မပေးသင့်ဘူးလို့အတွင်းဝင်တွေကအစီရင်ခံတယ်ဒါပေမဲ့ဘာပဲဖြစ်ဖြစ်ဥနုဒုက္ခရောက်နေတယ်သူတောင်းတဲ့တနတ်တွေကိုပေးလိုက်ပါဆိုပြီးဝန်ကြီးချုပ်နေရူးကအမိန့်ချပေးလိုက်တယ်လို့ဝန်ကြီးချုပ်သခင်တို့သိရတယ်အိန္ဒိယကပြန်ရောက်လာပြီးမကြမီစေယုံမှာအစည်းအဝေးတက်နေတော့ဝန်ကြီးချုပ်သခင်တို့ဟာအတွင်းဝင်ရုံးချုပ်ကတဆင့်ပို့လိုက်တဲ့ဝန်ရွာခရိုင်ရဲဝန်ရှားကိုရဲ့စာတူကလေးတစ်စောင်ကိုရတယ်။အဲ့ဒီအချိန်ကျတော့ဝန်ရွာခရိုင်ရဲ့အခြေအနေဟာရှားကိုနဲ့ဝန်ကြီးချုပ်တို့ရွှေဘုံမှာတွေ့တုန်းကအခြေအနေထက်အများကြီးပိုဆိုးနေပြီ။အဲ့ဒီတွေ့တဲ့အချိန်တုန်းကရှားကိုဟာဝန်ရွာကရွှေဘုံကိုမော်တော်ကားနဲ့လာလို့ရသေးတယ်။စာရတဲ့အချိန်မှာရဲဘော်ဗျူတွေဟာမော်တော်ကားလမ်းတစ်လျှောက်ကရွာရီအတော်များများကိုတင်ထားလိုက်တဲ့အတွက်ဝန်ရွာနဲ့ရွှေဘုံမော်တော်ကားလမ်းဟာဖြတ်ထားသလိုဖြစ်သွားတယ်။ရှားကိုမှာ wireless လည်းမရှိတဲ့အတွက်အဲ့ဒီစာကိုဆေးဘောလိပ်အစီကံထဲမှာထည့်ပြီးလူယုံတစ်ယောက်နဲ့ရွှေဘုံခရိုင်ဝင်စီကိုပို့ရတယ်။ရွှေဘုံခရိုင်ဝင်ကမှအတွင်းဝင်ချုပ်ယုံကိုပို့ပေးရတယ်။စာကိုဖတ်ကြည့်တဲ့အခါရဲဘော်မျိုးတွေမုံရွာမျိုးကိုဖီဆန်စပြူလာပြီးတိုက်ပွဲဖြစ်လိမ့်မယ်ထင်တယ်။ကြီးစံ2000လောက်အလှည့်မြန်ပို့ပေးပါလို့အစီရင်ခံထားတာဝန်ကြီးချုပ်ဖဲ့ရတယ်။စေယုံမှာစုံစမ်းကြည့်တဲ့အခါကြီးစံ2000ဆိုတာတော့ဝေးရော200ရောင်ပို့เสียမရှိဘူးဆိုတာဝန်ကြီးချုပ်သိရတယ်။ဝန်ကြီးချုပ်ဟာရှားကူကိုပြစ်မထားခြင်းဘူး။တနည်းနည်းနဲ့ကူခြင်းနဲ့ဘလို့ကူရမလဲ။ဝန်ကြီးချုပ်စဉ်းစားလို့မရဘူး။အဲဒါကြောင့်ဝန်ကြီးချုပ်ဟာရွှေဘိုကိုလိုက်သွားဖို့ဆုံးဖြတ်လိုက်တယ်။အဲ့ဒီအချိန်မှာဝန်ကြီးချုပ်ဟာအစိုးရပိုင်းဒက်ကိုတာလေယာဉ်မြန်တွေကိုမစည်းတော့ဘူး။ဒက်ကိုတာတွေကိုအဲ့ဒီအချိန်တုန်းကဗြိတိသျှလေယာဉ်မောင်းသမားတွေမောင်းတယ်။ဒီဗြိတိသျှပိုင်းလို့တွေဟာဥပဒေစကားတိတ်ပြောတယ်သူတို့ဟာစစ်ပိုင်းလို့တွေမဟုတ်ဘူးအဲဒါကြောင့်စစ်သားတွေနဲ့ဆက်လက်နက်တွေပါလာတဲ့လေယာဉ်မြန်တွေကိုမမောင်းနိုင်ဘူးလို့ငြင်းဆန်ကြတဲ့အတွက်ဒက်ကိုတာလေယာဉ်မြန်နဲ့စစ်သားကလေးတွေကိုပို့ချင်ရင်စစ်သားကလေးတွေဟာယူနီဖောင်းတွေကိုချွတ်ပြီးအရက်ဝတ်အရက်စားတွေကိုဝေးရတယ်လက်နက်တွေကိုဂုံအိတ်တွေထဲမှာဝှက်ပြီးယူကြရတယ်တချို့ပိုင်းလို့ကဒီလိုလုပ်တာတောင်လက်မခံဘူးအစိုးရမှာစစ်တပ်များများစစ်သားရှိတာမဟုတ်ဘူးအခြေအနေဆိုးလာတဲ့နေရာတွေပေါ်လာပြီဆိုရင်ငါပွဲရငါစားချတယ်လို့ဒီရှိစုမဲ့စုတက်ကလေးတွေကိုလင်းရင်မြန်နဲ့တုတ်သီးတုတ်ပြာဟိုပို့ဒီပို့ပို့နေရတယ်ဒီလိုပို့နေရတဲ့အတွက်လင်းရင်မြန်မောင်းသမားတွေကအခုလိုငင်းဆန်လာတဲ့အခါပြဿနာအစ်တစ်ခုနဲ့အစိုးရဟာငင်းဆန်ရပြန်တယ်အဲဒါကြောင့်အစိုးရဟာအမေရိကန်ပိုင်းလို့တွေမောင်းတဲ့ရေပေါ်ရောကုန်းပေါ်မှာဆင်းလို့ရတဲ့ကတလင်းသားလင်းရင်မြန်တွေကိုအထူးငှားယူရတယ်သူတို့ကတော့ငှားကလေးကနားလေထားတဲ့အတွက်အခက်ခဲမရှိဘူးဘသူစီစီအစိုးရကအမိန်ပေးတဲ့နေရာကိုမောင်းပို့တာပဲအဲ့ဒီကက်တလင်းနာလေယာဉ်မြန်တွေကိုအကြာခဏစီးရင်ဝန်ကြီးချုပ်ဟာကပတိန်ဘရောင်းဆိုတဲ့အမေရိကန်ပိုင်လော့နဲ့အတော်ခင်ခင်မင်းမင်းဖြစ်လာတဲ့အတွက်ရွှေဘူကိုတွားတဲ့အခါပိုင်လော့ဘရောင်းမောင်းတဲ့လေယာဉ်မြန်ကိုစီးလာတယ်အဲ့ဒီလေယာဉ်မြန်ထဲမှာဝန်ကြီးချုပ်ရဲ့နောက်ကိုအမြဲလိုက်နေကြချင်းတက်စိတ်တစ်စိတ်အပြင်မေဂျာကစားထန်းဆိုတဲ့ချင်းစစ်ဘူတယောက်လည်းပါလာတယ်ရွှေဘိုလေမြန်ကွင်းကိုစိုက်ပြီးရတဲ့တပြိုင်နက်အသင့်ဆောင်နေတဲ့ခရိုင်ဝင်တဲ့ခရိုင်ဝင်တို့ကအင်ပဒန်စိတ်ပူပြီးဝင်းကြီးချုပ်ရဲ့ဒီအချိန်ကြီးမှာဘာဖြစ်လို့ဒီကိုလာရသလဲဒ
ဒီမှာအခြေအနေကတိတ်ဆိုးနေပြီလို့ဝိုင်းပြောကြတယ်။ရှားကူရဲ့စာကိုရတယ်။သူ့ကိုအကူအညီပေးစရာရန်ကုန်မှာဘာမှမရှိဘူး။အဲဒါကြောင့်ဒီမှာဘာများရှိတယ်လဲလို့စုံစမ်းရအောင်လာတာပဲ။သူ့ကိုအကူအညီပေးဖို့ဆိုတော့ထားပါအောင်ဝန်ကြီးချုပ်ရဲ့ဝန်ကြီးချုပ်ရဲ့လုံခြုံရေးကိုတော့မှကျွန်တော်တို့ဒီမှာမပေးနိုင်တော့ဘူး။အဲဒီတော့ဝန်ကြီးချုပ်ရွှေဘုံမှာအကြာကြီးမနေပဲအခုချက်ချင်းဘေးကင်းရာကိုထွက်သွားဖို့ကျွန်တော်တို့တောင်းပန်ပါတယ်။ရှာကူကိုဘာအကူအညီမှမပေးနိုင်တော့ဘူးလားနည်းနည်းစဉ်းစားကြည့်ပါဦးသူ့စီကိုပို့ပေးပါဆိုပြီး၄-၅ရက်လောက်ကရဲချုပ်ရုံးကဝိုင်လက်ဆက်တလုံးပို့လိုက်တယ်မော်တော်ကားလမ်းကိုရဲဘော်ဗျူတွေဖြတ်တိုက်လိုက်တာနဲ့ဒီဆက်ကိုကျွန်တော်တို့ပို့မပေးနိုင်တော့ဘူးဒီဆက်ကဒီမှာပဲရှိသေးတယ်ဟုတ်ပြီဒီလိုဆိုရင်ဒီဆက်ကိုကျွန်တော်လေရင်ပြန်နဲ့သွားပို့ပေးမယ်ဝင်းကြီးရုံမသွားပါနဲ့အမှန်တိုင်းစီရင်ခံရရင်မုံရမှာအခုအချိန်မှာတဘုံတွေလက်ထဲကျက်သွားနိုင်စရာအကြောင်းရှိတယ်။ရှားကူကိုရဲဘော်ဗျူတွေတိတ်ညိုးတယ်။အဲ့တော့မုံရကိုဖိတိုက်ကြလိမ့်မယ်။မုံရမျိုးပေါ်မှာလေးမြန်ဝဲပြီးအချိန်တွေကိုလေ့လာမယ်။ကောင်းရင်ဆင်းမယ်မကောင်းရင်မဆင်းဘူး။ရှားကူစီကိုပို့ဖို့ဝိုင်လက်ဆက်ကိုအခုချက်ချင်းသွားယူကြည်ကွာ။အဲ့ဒီအချိန်မှာချင်းစစ်ဘုံမေဂျာကစားထန်းကဝင်းချုပ်မသွားပါနဲ့။ရှေးဘုံမှာနေရစ်ပါ။ကျွန်တော်မုံရမျိုးပေါ်မှာဝဲပြီးလေ့လာမယ်။အချိန်လေးကောင်းရင်ဆင်းပြီးဝိုင်ယာလက်ဆက်ကိုပေးမယ်မကောင်းရင်ဆက်ကိုကျွန်တော်ပြန်ယူခဲ့မယ်လို့ဝင်ပြောတယ်အားလုံးကမေဂျာကစားတန်းသွားဖို့ဆိုတာကိုသဘောကျတယ်ဒါပေမဲ့ဝင်းကြီးချုပ်ရွှေဘုံမှာနေရဖို့ဆိုတာတော့သဘောမတူဘူးရွှေဘုံမှာအချိန်လေးစိုးနေပါတယ်လို့ပြောပြီးအကြိမ်ကြိမ်တောင်းပန်ကြတယ်ဝင်းကြီးချုပ်ဟာဒီကိစ္စအတွက်တခုခုလုံမပြီးခင်ရန်ကုန်ကိုမပြန်ကျင်သေးဘူးအဲဒါကြောင့်ရန်ကုန်ကိုမပြန်ဘဲမြကြီးနားကိုထွက်သွားတယ်ဝင်းကြီးချုပ်ကိုမြကြီးနားမှာထားပြီးမေဂျာကစားထန်းကရွှေဘူမှာဝိုင်လက်ဆက်ကိုလာယူရတယ်။ဘုံရွာမျိုးပေါ်မှာလေရင်ပြန်၄-၅ဘက်လောက်ဝဲလိုက်တဲ့အခါရှာကုတ်နဲ့သူ့ရဲ့အဖွဲ့ဝင်တွေပြည်တော်စုအလံကိုကင်ပြီးလမ်းပေါ်ထွက်လာကြတယ်။ဘုံရွာမျိုးဟာချင်းတွင်းမြစ်ရဲ့လဝဲဘက်ကမ်းပေါ်မှာရှိတယ်။လက်ရကန်ကိုရဲဘော်ဗျူတွေတင်ထားတယ်။ဘုံရွာမျိုးဘက်ကမြစ်ထဲမှာလေတွေဖောင်တွေမော်တော်ဘုတ်တွေရှိတဲ့အတွက်ကတလင်းသားလေရင်ပြန်ဆိုက်လို့မရဘူး။ဆိုက်ချင်ရင်ရဲဘော်ဗျူတွေတင်ထားတဲ့ကမ်းဘက်ကမြစ်ထဲမှာစိုက်ရမယ်။အဲဒါကြောင့်လေရင်ပြန်မစိုက်ခင်ရှားကိုတို့လူစုဟာမြစ်တစ်ဖက်ကမ်းကိုကူးပြီးရဲဘော်ဗျူတွေကိုအတင်းလိုက်ရှင်းပြရတယ်။ကစားတန်းဟာမြကြီးနားမှာဝင်းကြီးကျုံနဲ့တွေ့တဲ့အခါရှားကိုတို့ဝယ်လက်ဆက်ရတဲ့အတွက်အတိုင်းမသိဝမ်းသာတဲ့အကြောင်းအစီရင်ခံတယ်။အဲဒီနောက်မုံရွာမှာချင်းတက်ခွဲတစ်ခွဲကိုတွေ့ခဲ့ရတဲ့အကြောင်းအဲ့ဒီတက်ခွဲဟာတဘုံတွေလက်ထဲရန်ကုန်ကျသွားပြီးထိပြီးအင်မတန်စိတ်သက်သာဆင်းတဲ့အတွက်ချင်းတော်ကိုပြန်တော့မယ်ဆိုတဲ့ရည်ရွယ်ချက်နဲ့အခုကူကချီတက်လာရင်မုံရွာမှာတောင်းတနေတဲ့အကြောင်းချင်းတော်မရှိတဲ့အတွက်ချင်းစစ်သားတွေအင်မတန်ဒုက္ခရောက်တဲ့အကြောင်းဖနှက်စည်းစရာမရှိတဲ့အကြောင်းအဆရှိသူတို့ကိုလည်းမေဂျာကန်ဆာထန်းကစုံနေအောင်အစီရင်ခံတယ်။အဲဒီနောက်ဝင်းကြီးချုပ်မုံရွာကိုသွားနိုင်ရင်ဒီချင်းစစ်သားတွေရောရှားကိုနဲ့သူ့ရဲတွေရောအင်မတန်စိတ်အားတက်ပါလိမ့်မယ်လို့ကန်ဆာထန်းကအကြံပေးတယ်။ဝင်းကြီးချုပ်ဟာမုံရွာကိုသွားဖို့ဆုံးဖြတ်ပြီးပိုင်လော့ကပတိန်ဘရောင်းကိုလေရင်ပြန်အသင့်လှုပ်ထားဖို့အကြောင်းကြားတယ်။အဲ့ဒီအခါကပတိန်ဘရောင်းကဝင်းကြီးချုပ်ဟာရွှေဘူလောက်ပဲသွားမယ်ထင်ပြီးဓာတ်စီနည်းနည်းလောက်သာထည့်ယူလာတယ်။အခုတော့သူဟာရွှေဘူမြကြီးနားရွှေဘူရွှေဘူကမုံရွာကမြကြီးနားအထိပေါင်းရတယ်။လေရင်ပြန်ထဲမှာဓာတ်စီနည်းနည်းလောက်ပဲရှိတော့တယ်။ဓာတ်စီရှာပေးပါလို့ဝင်းကြီးချုပ်ကိုတောင်းပန်တယ်။အနားမှာရှိတဲ့အရာရှိတူကလေမြန်တက်စီကိုရန်ကုန်ကမပို့နိုင်တာကြာသွားပြီမြကြီးနားကိုလာတဲ့လေမြန်တွေဟာရန်ကုန်မှာကတည်းကတက်စီအလုံးလောက်ယူခဲ့ကြရတယ်လို့ပြောတယ်အဲ့ဒီအခါကပရင်ဘရောင်းကတက်စီမရနိုင်ရင်ရေနံစီရှာပေးပါလို့ပြောတယ်အဲ့ဒီတော့ဝင်းကြီးချုပ်ကလေမြန်ကိုရေနံစီနဲ့မောင်းနေဆိုတာသူတခါမှမကြဘူးလို့ဝင်ပြောတယ်ကပရင်ဘရောင်းကလေမြန်အတက်အဆင်းမှာလေမြန်နဲ့ကြံနေသေးတဲ့တက်စီကိုတုံးမယ်ကောင်းငယ်မှာမောင်းနေတုန်းကတော့ရေနံစီကိုတုံးမယ်ဒုတိယကမ္ဘာစစ်အတွင်းကဩစတြေးလျစစ်မျက်နှာမှာသူပိုင်းလို့လုပ်ရတယ်။တခါတလေဓာတ်စီကုန်သွားတဲ့အခါသူဒီလိုပဲမောင်းခဲ့တယ်လို့ဆက်ပြောတယ်။နောက်မကြခင်အစိုးရရဲ့ဒက်ကိုတာတွေကိုမောင်းတဲ့ဗြိတိရှပိုင်းလို့တယောက်မြကြီးနားကိုရောက်လာတယ်။ဝင်းကြီးချုပ်စုံစမ်းကြည့်တဲ့အခါအဲ့ဒီဗြိတိရှပိုင်းလို့ကလည်းလေရင်ပြန်ကိုရေနံစီနဲ့မောင်းတယ်ဆိုတာတခါမှမကြဘူးလို့ဖြေတယ်။ဒါပေမဲ့ကပတိန်ဘရောင်းကတော့ဓာတ်စီမရရင်ရေနံစီကိုပဲရှာခဲ့ပါသူမောင်းမယ်လို့ပြောတယ်ကပရင်ဘရောင်းဟာစကားအင်မတန်နေတယ်သူ့ကိုကြည့်ရတာအင်မတန်တည်ငြိမ်နေအဲ့ဒါကြောင့်ဝင်းကြီးချုပ်ဟာကပရင်ဘရောင်းကိုအ
အားကိုစိတ်ချရသူတယောက်လိုယူဆထားတဲ့အတွက်သူတောင်းတဲ့ရည်နယ်စီကိုမြကြီးနားမြို့ထဲမှာလိုက်ရှာပေးဖို့အနားမှာရှိတဲ့အရာရှိတူဦးကိုအကြောင်းကြားလိုက်တယ်။ညနေ၄နာရီကျတော့ဝင်းရုပ်ချင်းထားတဲ့အတိုင်းခရိုင်ဝန်းရဲဝန်းပြည်တော်စုစစ်ရဲဘုံမူအဆရှိတဲ့အရာရှိတွေရောက်လာကြတယ်။ဝင်းရုပ်ကိုတွေ့ရင်တွေ့ချင်းရဲဝန်းကအရာရှိတူဦးဝင်းကြီးချုပ်ကရှာခိုင်းတယ်ဆိုပြီးမြို့ထဲမှာရည်နယ်စီလိုက်ရှာနေတယ်။ဘာလို့ဖို့လဲလို့မေးတဲ့အခါဝင်းကြီးချုပ်ကအကျိုးအကြောင်းရှင်းပြတယ်။အဲ့ဒီအခါရဲဝန်းကသူ့ယုံကစတိုကန်ထဲမှာအရေးအကြောင်းရှိရင်သုံးဖို့ဆိုပြီးဓာတ်ဆီဆူထားတာရှိတယ်။ဝင်းကြီးချုပ်ကြိုက်သလောက်ယူပါလို့ပြောတယ်။ဓာတ်ဆီကိစ္စပြီးတဲ့အခါဝင်းကြီးချုပ်ကမုံရွာအတွက်လက်နက်ခဲယမ်းပြီးကြောက်လှူနိုင်သလောက်လှူကြပါလို့အလှူခံတဲ့အခါရဲနဲ့စစ်ရဲအဖွဲ့တို့ကတတ်နိုင်သလောက်လှူကြတာ။ဘရင်ဂန်တလက်လက်ပစ်ပုံးတက်ပြီးပစ်တဲ့တနက်တလက်နဲ့လက်ပစ်ပုံး10လုံး313ကြည်စံ2000ဝင်းကြီးချုပ်ရသွားတယ်ဝင်းကြီးချုပ်လည်းတိတ်ဝမ်းသာသွားတယ်အဲဒီနောက်ဝင်းကြီးချုပ်ကမုံရွာကချင်းတက်ခွဲအတွက်ခြံအောင်နဲ့ဖနှက်လိုချင်တယ်ခမားတို့ရဲ့တပည့်တွေကိုမြူသေးကိုလှော့တအိမ်စီတက်ပြီးရတဲ့ခြံအောင်နဲ့ဖနှက်ကိုအလှခံစီခြင်းနဲ့စုတ်ချင်စုတ်နေပါစေစစ်သားကလေးတွေရဲ့ဒုက္ခကိုကျွန်တော်တို့လက်ပိုက်ကြည့်မနေဘူးလက်နိုင်တယ်လို့ကူတယ်ဆိုတာကျွန်တော်ပြချင်တယ်လို့ဝင်းကြီးချုပ်ကပြောတယ်ရဲဝင်ကမကြသေးရင်ကမှယုံကျုပ်ကပို့လိုက်တဲ့ခြံအောင်နဲ့ကင်းဘက်ဖနှက်တွေသူ့မှာရှိနေတယ်။ဝင်းကြီးချုပ်လိုချင်ရင်သူ့ပေးနိုင်ပါတယ်လို့ပြောတယ်။ဝင်းကြီးချုပ်ကတခွဲတခွဲစာအလှခံတယ်။အဲ့ဒီကိစ္စတွေပြီးရခါခရိုင်ဝန်ကကတာမြို့ပေါ်ကအရာရှိတွေအားလုံးသူ့တို့မိသားစုတွေနဲ့ထွက်ပြေးလာကြတာ။အားလုံးဒီမှာရောက်နေကြတယ်လို့ဝင်းကြီးချုပ်ကအစီရင်ခံတယ်။ဒီအရာရှိတွေဘာဖြစ်လို့ထွက်ပြေးလာကြတာလဲလို့ဝင်းကြီးချုပ်ကမေးတယ်။ကွန်မြူနစ်တပုံတွေကတာကိုစီးဖို့တက်လာကြပြီဆိုတဲ့သတင်းရတာနဲ့တပုံတွေမရောက်ခင်သူတို့ထွက်ပြေးလာကြတာပါပဲလို့ခရိုင်ဝင်ကရှင်းပြတယ်။အချိန်အရာတိတ်ဆိုးရင်စရာမရှိပါဘူး။ကျွန်တော်ခရိုင်နဲ့မဆိုင်ပေမဲ့မနှက်ကပဲစစ်ရဲတစုတစုကိုကျွန်တော်ကတာပို့လိုက်ပါတယ်လို့ရဲဝင်ကဝင်ပြီးပြောတယ်။ဒီအရာရှိတွေဟာဘာပဲဖြစ်ဖြစ်သူတို့တာဝန်ရှိတဲ့နေရာမှာပဲနေရမယ်။ဒီလိုထွက်ပြေးတာကျွန်တော်မကြိုက်ဘူး။အဲ့တော့ခရိုင်ဝင်ကတားကိုသွားဖို့မြေဓာတ်တစ်စင်းကိုအခုချက်ချင်းသွားပြီးစီစဉ်ပါအသင့်ဖြစ်တာနဲ့တပြိုင်နက်ကျွန်တော်ကတားလိုက်သွားမယ်ကတားကထွက်ပြေးလာတဲ့အရာရှိတွေလည်းဒီမြေဓာတ်ထဲမှာလိုက်လာပါသေးကတားကိုရောက်တဲ့အခါနာမည်စင်းခေါ်မယ်ပြန်လိုက်မလာတဲ့အရာရှိတွေကိုဥပဒေအရပြင်းပြင်းထန်ထန်ရေးယူမယ်လို့ဝင်းကြီးချုပ်ကပြောတယ်ဝင်းကြီးချုပ်ကိုယ်တိုင်အခုအချိန်ဒီမှာကတားကိုသွားဖို့မတော်ပါဘူးလို့ခရိုင်ဝင်ကတောင်းပန်တယ်မနှက်ကလွတ်လိုက်တဲ့စီရဲရီစီကအစီရင်ခံစာရတော့မှာပဲအချိန်တွေကိုကြည့်ပြီးဝင်းကြီးချုပ်သွားရင်ကောင်းပါလိမ့်မယ်လို့ရဲဝင်ကလည်းဝင်တောင်းပန်ပြန်တယ်ဒီကနေ့ပဲသွားမယ်ခင်ဗျားတို့အခုပဲသွားပြီးစီစဉ်ကြပါလို့ဝင်းကြီးချုပ်ကအမိန့်ပေးလိုက်တယ်ည7နာရီမှာမိရထားအသင်ဖြစ်တယ်မိရထားထွက်တဲ့အခါကတာအရာရှိတယောက်ပဲခီးလွန်နေလို့ပါမလာဘူးကြံအရာရှိတွေအားလုံးဝင်းကြီးချုပ်နဲ့အတူပါလာကြတယ်ဝင်းကြီးချုပ်လည်းစိတ်ရှုပ်ရှုပ်နဲ့သူတွဲထဲမှာအသာလဲနေရင်နောက်ထပ်ဘယ်လောက်များရှုပ်လာအောင်မယ်မသိဘူးအခုပဲ50ထုပ်ဟာတထောင်တညခေါ် Arabian ပုံမြင်တွေတက်ပိုးပြီးရှုပ်ရှင်တလို့ဖြစ်နေပြီလို့တွေးမိပြီးသူ့ဟာသူပြုံးနေတယ်မိရထားဟာတညလုံးခုတ်ရတယ်မနက်မိုးလင်းမှကတာကိုရောက်တယ်ကတာကိုရောက်လို့တေးချာစုံစမ်းကြည့်တဲ့အခါတပုံတွေဟာမြို့ကိုစီးဖို့ဝေးရောမြို့နားမှာတော့မရှိဘူးအရာရှိတချို့ဟာငွေတိုက်ထဲကငွေတွေကိုလိုချင်တဲ့အတွက်တပုံတွေမြို့စည်းကိုတက်လာကြပြီဆိုတဲ့သတင်းကိုသူတို့ကိုယ်တိုင်လွှင့်လိုက်တာပဲအဲ့လိုလွှင့်ပြီးတော့မှငွေတိုက်ကငွေတွေကိုထုတ်သူတို့လည်းလိုတလောက်ယူတခြားအမှုတန်းရာရွန်းတွေကိုလည်းနည်းနည်းပွားပွားစီဝေပေးပြီးမြကြီးနာကိုထွက်ပြေးလာကြတာပါပဲဝင်းကြီးချုပ်လည်းဒေါသဖြစ်ဖြစ်နဲ့တာဝန်ရှိတဲ့အရာရှိတွေကိုကတားထောင်ထဲမှာချုပ်ထားလိုက်သေးသလားမဆိုနိုင်ဘူးမြကြီးနာကိုပြန်ရောက်တဲ့အခါနောက်တနေ့မုံရွာကိုလာမယ်လို့ရှားကိုထံကိုဝင်းကြီးချုပ် wireless သတင်းပို့လိုက်တယ်ချာကူကသူ့စီကအားလုံးရှင်းပြီဆိုတဲ့ wireless သတင်းရမှထွက်လာပါလို့ wireless ပြန်ရိုက်တယ်။ဒီ wireless သတင်းဟာဝင်းကြီးချုပ်စီကိုမရောက်ခင်ဝင်းကြီးချုပ်ရဲ့လေယာဉ်များမုံရွာကိုထွက်သွားပြီ။ဝင်းကြီးချုပ်ရဲ့လေယာဉ်များမြစ်ထဲကိုဆင်းလာတဲ့အခါရှားကူလူတွေနဲ့ရဲဘော်ဗျူတွေခလန်းလဲမှာတစ်ဖက်နဲ့တစ်ဖက်ပြစ်နေကြတာကိုလေယာဉ်များထဲကလူတွေကောင်းကောင်းမြင်နေကြရတယ်။ရှားကူလည်းတိုက်နေရကလေယာဉ်များစီကိုအတင်းပြေးလာတယ်။ဝင်းကြီးချုပ်ကိုတွေ့တွေ့ချင်းကျွန်တော်ပို့လိုက်တဲ့ wireless သတင်းမရဘူးလားလို့ဝင်းကြီးချုပ်ကိုမော်ကြီးပန်းကြီးမိတယ်။ဘာသတင်းလဲမရဘူးလို့ဝင်းကြီးချုပ်ကဖြေတယ်။
ဒီမှာရဲဘော်ဗျူတွေကိုတိုက်ထုတ်အောင်မယ်အားလုံးရှင်းပြီဆိုတဲ့သတင်းကိုရမှလာပါလို့ဝင်းကြီးချုပ်စီကျွန်တော်သတင်းပို့လိုက်တယ်ဆိုတာရှားကိုကဆက်ပြောတယ်မရဘူးဒါပေမဲ့ကိစ္စမရှိဘူးလို့ဝင်းကြီးချုပ်ကဖြေတယ်ဝုံရဘက်ကိုကူးဖို့မော်တော်ဗုတ်ထဲရောက်တဲ့အခါသူ့လက်ထဲမှာကင်ထားတဲ့ခြုံလုံးပြုတ်နဲ့လက်ပစ်ပုံးကိုပြားပြီးဒါတွေရဲဘော်ဗျူတွေစီကအခုတိုက်ပွဲမှာမိတာလို့ရှားကိုကအစီရင်ခံတယ်ဂါကြီးနော်ဆိုင်ကောင်းဆောင်တဲ့ကချင်းစပုံးတွေဟာတောင်ဘက်ကကရပြည်နယ်တွေကိုဝင်သွားကြတယ်။ဩဂုလာတဲကိုရောက်တဲ့အခါရှမ်းပြည်နယ်တောင်ပိုင်းရဲ့မြို့တော်ရှမ်းပြည်နယ်အစိုးရရုံးဆက်ရာဖြစ်တဲ့တောင်ကြီးကိုနော်ဆိုင်တပ်တွေကသိမ်းလိုက်တယ်။အဲ့ဒီတောင်ကြီးကမှရှမ်းပြည်နယ်မြောက်ပိုင်းရဲ့မြို့တော်ဖြစ်တဲ့လာရှိုးကိုဒီနော်ဆိုင်ကချင်တွေတသိမ်းကြပြန်တယ်။သူတို့လာရှိုးကိုသိမ်းစဉ်ကရှမ်းပြည်နယ်ဥက္ကဋ္ဌဟာလာရှိုးမှာရှိနေတယ်။နော်ဆိုင်ကိုသိမ်းပြီးတဲ့အခါရှမ်းပြည်နယ်ဥက္ကဋ္ဌစောခွန်ကျိုးကိုရှာမတွေ့ဘူး။သောခွန်ကျူပြောင်းနေတယ်လို့ဝင်းကြီးချုပ်သတင်းရတယ်။သူ့မိဆွေသောခွန်ကျူကိုတပုံတွေဖမ်းထားသလားဒါမှမဟုတ်ရင်တပ်ပစ်လိုက်ပြီလားလို့အမျိုးမျိုးတွေးပြီးဝင်းကြီးချုပ်အများကြီးစိတ်ပူနေတယ်။အဲဒါကြောင့်လာရှုကိုချက်ချင်းပြန်သိမ်းပါပြည်내ဥက္ကဋ္ဌကိုလည်းတွေ့အောင်ရှာပါလို့ဗိုလ်ချုပ်လူစွန်တန်ကိုဝင်းကြီးချုပ်ကအမိန်ပေးလိုက်တယ်။ဗိုလ်ချုပ်လူစွန်တန်လည်းရှိသမျှတပ်တွေကိုစုဆောင်ပြီးမိမျိုးကနေလာရှုကိုချက်ချင်းလိုက်သွားတယ်။နော်ဆိုင်ဟာဗိုလ်ချုပ်လူစွန်တန်ရဲ့တပ်တွေချီတက်လာပြီဆိုတာကိုကြားတာနဲ့လာရှိုးကိုလက်လွတ်ပြီးရှမ်းပြည်နယ်မြောက်ဖက်ပြားစီမှာရှိတဲ့နန်းခမ်းမြို့ကိုထွက်သွားတယ်။ဗိုလ်ချုပ်လူစွန်တန်ရဲ့တပ်တွေလည်းနော်ဆိုင်တော့ကိုအတင်းလိုက်တယ်။နော်ဆိုင်ဟာနန်းခမ်းမှာအခိုင်အမာတက်ဆွဲပြီးသားဖြစ်နေတဲ့အတွက်ဗိုလ်ချုပ်လူစွန်တန်ရဲ့တပ်တွေဟာနန်းခမ်းနဲ့မနီမွေးတနေရာမှာခိတ္တစခန်းချပြီးနန်းခမ်းကိုသိမ်းဖို့အစီအစဉ်တွေလုပ်နေရတယ်။အဲ့ဒီအချိန်မှာဝင်းကြီးချုပ်ဟာသူ့မိတ်ဆွေသောခွန်ချိုကိုတွေ့ဖို့အတွက်လာရှုကိုလိုက်သွားတယ်။လာရှုလင်မြန်ခွဲမှာလင်မြန်စင်ကနီးတဲ့အခါသူ့ရဲ့ကိုရံတော်ဘူဟာဝင်းကြီးချုပ်စီကိုကြပြကြရလာပြီးလင်မြန်ခွဲထဲမှာလူတယောက်မှမတွေ့ဘူး။စင်းလို့တော့ကောင်းပါမလားလို့သတိပေးတယ်။အစိုးရတက်တွေလာတဲ့အခါနော်ဆိုင်ရခံမတိုက်ဘူး။လာရှုလည်းဆုတ်သွားတယ်။အဲဒါကြောင့်လာရှုကိုအစိုးရတက်တွေပြန်သိမ်းပြီးပြီဆိုတာငါသေချာသိတယ်လို့ဝင်းကြီးချုပ်ကပြောတယ်။ဒါပေမဲ့ဒီမနေ့ကျွန်တော်တို့ဒီကိုမရောက်ခင်နော်ဆိုင်တို့ကလာရှိုးကိုပြန်သိမ်းမယ်ဆိုရင်သိမ်းနိုင်စရာအကြောင်းရှိတယ်လို့ကိုရံတော်ကဖြေတယ်။ဝန်ကြီးချုပ်ကလည်းဘာမှမပြောဘဲခဏလောက်စဉ်းစားနေပြီးတပတ်နှစ်ပတ်လောက်ဝဲကြည့်လိုက်ပါဦးကွယ်လို့အမိန်ပေးလိုက်တယ်။ကိုရံတော်လည်းပိုင်းလောက်ကိုအကြောင်းကြားတယ်။အဲ့ဒီလိုတပတ်နှစ်ပတ်ဝဲပြီမဲ့လည်းဘာမှအကြောင်းမတူဘူး။အဲ့ဒီအခါဝန်ကြီးချုပ်ကစင်းတော့စင်းဒါပေမဲ့ဆက်တော့ချက်ချင်းမရက်လိုက်ပါစေနဲ့အခြေအနေဆိုရင်အပေါ်ပြန်တက်ရမယ်။ရဲဘော်ကလေးတွေလည်းတနက်တွေအသင့်လှုပ်ထားပါစေလို့သူ့ကိုရံတော်ကိုအမိန်ပေးတယ်။ကွင်းထဲကိုလင်းရံပြန်ထိုးဆင်းလိုက်တဲ့အခါမှလင်းရံကွင်းဘက်စီကိုအကြိုလာသူတွေရဲ့မော်တော်ကားတွေမောင်းလာတာခက်လန်းလန်းမှတွေ့ရတယ်။ဗိုလ်ချုပ်လူစွန်တန်နဲ့သူ့တပ်သားကလေးတွေအတွက်နှွေးတွေတွေကိုရှာရအောင်လာချိုးကိုပြန်လာခိုက်ဖြစ်နေတာနဲ့ဝင်းကြီးချုပ်ဟာလူစွန်တန်ကိုတွေ့တွေ့ချင်းရှမ်းပြည်နယ်ဥက္ကဋ္ဌအကြောင်းကိုမေးတယ်။မိုးမိတ်မှရောက်နေတယ်လို့အခိုင်အမာသတင်းရတာနဲ့ချိုးဘာမှမပူနဲ့ကျွန်တော်တို့ဒီမှာရောက်နေပြီ။ယခုစာယူလာတဲ့ဗိုလ်ချုပ်လူစွန်တန်နဲ့လာရှိုးကိုအမြန်ပြန်လိုက်လာပါလို့စာရေးလိုက်တယ်။စောခွန်ချိုလည်းဝမ်းသာအားရနဲ့လိုက်လာတယ်။ဒါပေမဲ့ဝင်းကြီးချိုကလာရှိုးမှာကြာရှည်မနေနိုင်ဘူး။နန်းခမ်းကိုနော်ဆိုင်လက်ထဲကပြန်သိမ်းဖို့အတွက်နန်းခမ်းအနီးစခန်းချထားတဲ့တပ်သားကလေးတွေမှာကာကီယူနီဖောင်းတစ်သေးစီပဲရှိတယ်။နန်းခမ်းရဲ့အေးအေးတန်ကိုမခံနိုင်ဘူး။ညဘက်မှာပူဆိုးတယ်။မီးလုံပြင်းရင်လည်းရန်သူကတနက်နဲ့လှမ်းပစ်တဲ့အတွက်အထီးအခိုက်တွေရှိတယ်။အဲဒါကြောင့်ဝင်းကြီးချုပ်ဟာစစ်သားကလေးတွေအတွက်အနွေးတွေရအောင်ရန်ကုန်ကိုချက်ချင်းပြန်ရတယ်။အခြေအနေကဘလောက်ဆိုးနေတယ်လဲဆိုရင်ဆွေတာနေရာလောက်နဲ့တကလက်ဆောင်နေရာလောက်ကိုစေယုံကလည်းမပေးနိုင်ရဲချုပ်ယုံကလည်းမပေးနိုင်။နောက်ဆုံးမှာမတက်နိုင်တော့ဘူး။စေယုံလူမမာတွေအတွက်ဗြိတိရှ်တပ်စီကတောင်းယူထားလိုက်တဲ့တကလက်ဆောင်ပြူကြီးတွေကစောင်းနှထောင်းယူရတယ်။ဆွေတာရိရှာမရတဲ့အတွက်ပြည်တိရှစစ်တပ်ကလူမမာတွေအတွက်ပေးပစ်ခဲ့တဲ့အဝတ်တွေတဲကရွေးမဲ့အဝတ်၄-၅ရာလောက်ကိုယူရတယ်။အဲ့ဒါတွေကိုအထုပ်တွေထုတ်ခိုင်းပြီးဝင်းကြီးချုပ်ကိုယ်တိုင်လာရှုကိုယူသွားတယ်။လာရှုကစစ်သားကလေးတွေရှိတဲ့စခန်းကိုမော်တော်ကားနဲ့ပို့နေရင်အတော်ကြာမယ်။အဲ့ဒါကြောင့်ဝင်းကြီးချုပ်ဟာရှမ်းပြည်နယ်ဥက္ကဋ္ဌကိုလင်းရင်ပြန်ပေါ်တင်ပြီးအဲ့ဒီစခန်းပေါ်ကိုမောင်းသွားတယ်။စခန်းတွေပေါ်ကိုရောက်တော့မှအထုပ်တွေကိုလင်းပြန်ပေါ်ကပစ်ချခိုင်းလိုက်တယ်။ငါတက်မတော့ရဲစစ်ရဲကောင်းဆောင်တွေဟာဝင်းကျုပ်နေရူးစီကရလာတဲ့လက်နက်တွေနဲ့တပ်တစ်တွေထောင်ကြတယ်။
တသားဟောင်းတွေရဲ့လက်နက်အစုပ်အပြည့်တွေကိုအသက်တွေနဲ့အစားထိုးကြတယ်1949ခုနှစ်နိုဝင်ဘာလရဲကိုရောက်တဲ့အခါအဲ့ဒီတပ်တွေဟာအတော်ကလေးတောင့်တင်းလာကြတဲ့အတွက်တပုံတွေတင်ထားတဲ့မြို့ကြီးမြို့ကလေးတွေကိုတစ်မြို့ပြီးတစ်မြို့ပြန်သိမ်းလာနိုင်တယ်အခုလိုအစိုးရကတဖြည်းဖြည်းနိုင်စပ်ပြုလာတဲ့အချိန်တစ်ချိန်မှာဝင်းရုပ်သခင်တို့ဟာအဖြစ်အပျက်တစ်ခုကိုပြုံးကနေပြေးပြီးတတိရတယ်အဲ့ဒီအဖြစ်အပျက်ကဒီလို1949ခုနှစ်ထဲမှာတရုတ်ကွန်မြူနစ်တွေအောင်ပွဲခံရဖို့နှီးလာတဲ့အခါစတာလင်ဟာမော်စကိုမြို့တော်ကိုတရုတ်ကွန်မြူနစ်ခေါင်းဆောင်တွေဖိတ်ပြီးမင်းတို့ချန်ကေရှိတ်ကိုရန်စီမြဝမ်းအထိပဲတိုက်ကြရန်စီမြဝမ်းရဲ့တောင်ဘက်မှာချန်ကေရှိတ်နေပါစေလို့ဩဝါဒပေးတယ်။ဒီဩဝါဒဟာတရုတ်တွေရဲ့အကျိုးစီးပွားကိုကြည်ပြီးပေးတဲ့ဩဝါဒမဟုတ်ဘူး။ရုရှားတွေရဲ့အကျိုးစီးပွားကိုကြည်ပြီးပေးတဲ့ဩဝါဒပဲ။တရုတ်ကွန်မြူနစ်တွေဟာတရုတ်တနိုင်ငံလုံးကိုသိမ်းနိုင်ရင်အင်မတန်အင်အားကြီးမားပြီးရရှင်ကွန်မြူနစ်တွေရဲ့ဩဇာအောက်ကလွတ်မြောက်သွားမှာကိုမလိုလားတဲ့အတွက်စတာလင်ဟာအဲ့ဒီအကြံကိုပေးလိုက်တာပါပဲတရုတ်ကွန်မြူနစ်တွေလည်းဘယ်ရွယ်ချက်နဲ့ဒီဩရာကိုပေးတယ်ဆိုတာကောင်းကောင်းသိတယ်အဲ့ဒါကြောင့်စတာလင်ရဲ့ရှေ့မှာတော့ဘာမှပြန်မပြောဘူးငြိမ်နေတယ်တရုတ်ပြည်ကိုပြန်ရောက်တဲ့အခါအဲ့ဒီစတာလင်ရဲ့ဩဝါဒကိုအင်သာနဲ့ပြစ်ချလိုက်ပြီးချန်ကီရှိတ်ကိုတရုတ်ပြည်မှတစ်ခုလုံးကမောင်းထုတ်ပြစ်လိုက်တာပဲဗမာနိုင်ငံမှာကွန်မြူနစ်တွေသဘုံထားဖို့ဇာရင်တော့ကတဆင့်စတာလင်ပေးလိုက်တဲ့ဩဝါဒဟာလည်းဗမာအကျိုးကိုကြည့်ပြီးပေးတဲ့ဩဝါဒမဟုတ်ပါဘူးဒုတိယကမ္ဘာစစ်ကြီးပြီးတဲ့အခါအင်္ဂလိပ်အမေရိကန်ကတစ်ဖက်ရုရှားကတစ်ဖက်စစ်အေးအကြီးကျယ်ဖြစ်နေကြတယ်အိန္ဒိယကကွန်ဂရက်အစိုးရနဲ့ဗမာနိုင်ငံကဖဆပလအစိုးရတို့ဟာလွတ်လပ်ရပြီးရင်အင်္ဂလိပ်အမေရိကန်အုပ်စုတွေကိုပါကြလိမ့်မယ်လို့စတာလင်တို့ကယူဆကြတယ်အဲ့ဒီယူဆချက်အရဗမာနိုင်ငံနဲ့အိန္ဒိယမှာကွန်မြူနစ်တွေအစိုးရတက်ဖြစ်ပြီးဗမာနဲ့အိန္ဒိယတို့ဟာရုရှားအုပ်စုတွေကိုပါဖို့ဆိုတာကပထမရည်ရွယ်ချက်အကယ်၍ပထမရည်ရွယ်ချက်မအောင်မြင်ကွန်မြူနစ်ပုံကံမှုကြောင့်အင်္ဂလိပ်အမေရိကန်တွေရဲ့နောက်လိုက်တွေလို့သူတို့ယူဆနေကြတဲ့ဖာဆာပလနဲ့ကွန်ဂရက်အစိုးရတွေဟာမရှုမလှချိနဲ့နေရမယ်ဆိုတာကဒုတိယရည်ရွယ်ချက်အဲ့ဒီရည်ရွယ်ချက်နှစ်ခုနဲ့စတာလင်ဟာဗမာနဲ့အိန္ဒိယကွန်မြူနစ်တွေကိုတပုံထဖို့ဩဝါဒပေးလိုက်တာပါပဲအကယ်၍သာဗမာကွန်မြူနစ်တွေဟာတရုတ်ကွန်မြူနစ်တွေကိုဒါရင်တော့ကတဆင်ပေးလိုက်တဲ့စတာလင်ရဲ့ဩဝါဒကိုအင်တာနဲ့လွှင့်ပြလိုက်မယ်ဆိုရင်ပြည်တော်စုလည်းအခုလိုမရှိမလာနဲ့နာပျက်စီးရမှာမဟုတ်ဘူးသူတို့ရဲ့ပါတီကိုစနစ်တကျဖွဲ့စည်းပြီးပြည်သူလူထုကိုစနစ်တကျစည်းရုံးနိုင်တဲ့အတွက်နောက်တစ်ပတ်ရွေးကောက်ပွဲမှာဖာဆာပလတ်လက်ထက်ကပြည်သူအာဏာကိုတရားဥပဒေအရအေကံမလွဲသူတို့သိမ်းနိုင်မှာပဲအခုတော့စတာလင်ရဲ့ဩဝါဒကိုနာခံမိတဲ့အတွက်ကွန်မြူနစ်အဖွဲ့ကြီးဟာပြိုကျက်ပျက်စီးရရှာလိမ့်မည်လို့စဉ်းစားမိပြီးတခင်တို့ဟာအကြီးအကျယ်နိုင်ငံရေးတန်ဝေကရနေတယ်။ဒီအခန်းကိုမပိတ်ခင်ဒီနေရာမှာရေးကြီးတဲ့မေးခွန်းတစ်ခုကိုမေးခြင်းနဲ့1948ခုနှစ်မတ်လကုန်လောက်ကစပြီး1949ခုနှစ်အဆုံးလောက်အထိပြည်ထောင်စုမြန်မာနိုင်ငံတော်ဘုံကိုကြားရောက်ခဲ့တဲ့ဘေးတွေရန်တွေအန္တရာယ်တွေဟာတိတ်ကြောက်စရာကောင်းတယ်။သူတို့ကြောင့်ပြည်ထောင်စုပြတ်ကျသွားနိုင်တယ်ဒါပေမဲ့မပြတ်ဘူးအဲ့ဒါဘာကြောင့်လဲမပြတ်တာဟာတခြားကြောင့်မဟုတ်ဘူးအောက်ပါအကြောင်းတွေကြောင့်ပါပဲတက်မတော်ရဲစစ်ရဲစစ်ဝင်တဲ့အဖွဲ့တွေတဲကအတော်များများဟာတစ္ဆာဖောက်ပြီးရန်သူနဲ့ပေါင်းသွားကြပြီမဲ့တစ္ဆာရှိပြီးတက်ဆိုင်ရာတက်တွေထဲမှာကျင်ရစ်တဲ့သူတွေဟာတဲချီးကျူးစရာကောင်းတယ်ဝင်းကြီးကျုံနဲ့ဝင်းကြီးတွေစွန့်ရတယ်ဆိုတာကတစ်နှစ်မှာ14 5ရက်တစ်ရက်မှာ3 4နာရီလောက်ရှိတော့မှာပေါ့ဒီတပ်သားတွေစွန့်ရတာကတစ်နှစ်မှာ365ရက်တရက်မှာ24နာရီဝင်းကြီးကျုံးတဲ့ဝင်းကြီးတွေစစ်မျက်နှာတွေကိုလာရင်အကြဆုံး3-4နာရီလောက်နေတော့မပေါ့အဲ့ဒီအချိန်တွေတုန်းကတိုက်ပွဲတွေကများတပ်သားတွေနဲနေတဲ့အတွက်တပ်သားတွေဟာစစ်မျက်နှာမှာရွာတီနေကြရရှာတယ်ဝင်းကြီးကျုံးတဲ့ဝင်းကြီးတွေမှာအဝတ်အစားအင်မတန်နှေးပါတယ်ဆိုရင်တောင်ရှိပစိုးပိုးအင်းကြီးနဲ့ပိုးပစိုး23တွေလောက်တော့ရှိကြအောင်ပါပဲဒီတပ်သားကလေးတွေမှာတော့ဝင့်နေတဲ့ယူနီဖောင်းဝတ်စုံတစ်စုံဆုပ်ရင်နောက်ထပ်အတိတ်ဆုံးအချိန်မီရဖို့မလွယ်ဘူးချမ်းတဲ့အခါစောင့်ရင်းရင်းခြုံရဖို့မလွယ်ဘူးဒါပေမဲ့ဘာပဲဖြစ်ဖြစ်တနက်ပြောင်းဝါကအာနာဆင်းသက်တယ်ဆိုတာကိုမွေးမတုံယုံကြည်နေကြတဲ့အာနာရှင်တွေအောက်ပြည်တော်စုသားတွေရောက်မသွားရလေအောင်ဒီသက်သားတွေဟာတက်ဆာမဖောက်ပဲပြည်တော်စုကိုကာကွယ်ပေးခဲ့ကြတယ်နှစ်ရှမ်းချင်းကချင်ကယားအစရှိတဲ့တောင်တန်းသားတွေရဲ့တက်ဆာရှိမှုနဲ့ကိုရောစိတ်ပါကူညီအားပေးမှုတွေဟာလည်းပြည်တော်စုပြုကြမတော့အောင်ထိမ့်ပြီးတဲ့နေရာမှာအင်မတန်အရေးပါအရာရောက်ခဲ့တယ်။၃ KNU ပုံကန်နာကိုထောက်ခံတဲ့ကရင်အမျိုးသားတွေဟာ900ခိုင်နှုန်းထက်မပိုပါဘူးလို့
အဲ့ဒီအချိန်တုန်းကဝန်ကြီးချုပ်သခင်တို့ဟာလူသိရှင်ညာကျင်ညာခဲ့ဘူးပါလေ KNU ပုံကံမှုကိုထောက်ခံကြတဲ့ကရင်လူဦးရေတော့မများပါဘူးဒါပေမဲ့အစိုးရကိုထောက်ခံကြတဲ့ကရင်တွေလည်းရှိသင့်သလောက်ရှိတယ်ဆိုတာမှတ်တမ်းနဲ့ခိုင်ခိုင်မာမာပြနိုင်တယ်ကျန်တဲ့ကရင်တွေကတော့အစိုးရကိုလည်းမကူ KNU ကိုလည်းမထောက်ခံလူအေးတွေဖြစ်ကြတဲ့အတိုင်းသူတို့ဟာသူတို့ခက်အေးအေးနေကြတာပဲ၄ဥပဇွေဥကြုံရင်တခင်တင်တို့ခေါင်းဆောင်တဲ့ဆိုရှယ်လစ်တွေနဲ့ဘုံမှုအောင်ဘိုးစိမ်မန်တို့ခေါင်းဆောင်တဲ့ရဲဘော်ဝါတွေရဲ့ကြိုးပမ်းချက်တွေလည်းမနေပါဘူးသူတို့ရဲ့အားတက်တရော်ကူညီမှုကိုမရဘဲဝင်းကြီးရုပ်တခင်တို့တူတဲ့ပြည်တော်စုပြိုမကျက်အောင်ဘယ်နည်းနဲ့မှမထိန်နိုင်ပါဘူး၅သတင်းစာတွေဟာတစ်ခါတစ်ခါမှာတော့အစိုးရကိုမျိုးလုံးပြသွားအောင်အနောက်ရှက်ပေးတယ်ဒါပေမဲ့အားလုံးခြုံကြည့်လိုက်ရင်သဘုံတွေကိုတိုက်တဲ့နေရာမှာအစိုးရဟာသတင်းစာတွေစီကအကူအညီအများကြီးရတယ်6. တဘုံနယ်မြေတွေမှာပြည်သူလူထုတရလုံးဟာလူမူလအခွင့်အရေးတွေအသိခံရပြီးငပုလဲကြောက်ရ၊ငရှည်လဲကြောက်ရ၊ငပြူလဲကြောက်ရ၊ငပြဲလဲကြောက်ရနဲ့သနက်ကင်ထားတဲ့တဘုံမှန်သမျှအားလုံးကိုကြောက်နေကြရတယ်။ပြည်သူလူထုရဲ့ပစ္စည်းတွေဆိုရင်လဲသူတို့မလိုချင်တာမှပဲကျန်တော့တယ်။လိုချင်တာမှန်သမျှအားလုံးအလုခံကြရတာပဲ။နောက်ပြီးတော့လဲတဘုံတွေဟာဥပဒေအရအုပ်ချုပ်တာမဟုတ်ပဲထင်သလိုအုပ်ချုပ်နေကြတာဖြစ်တဲ့အတွက်အပြစ်ပါမှမရှိဘဲနဲ့လဲအသက်ခံကျင်ခံရတာပဲအနှိတ်အဆက်အရိုက်နှက်ခံကျင်ခံရတာပဲအချုပ်အနှောင်ဖန်စီခံကျင်ခံရတာပဲအစိုးရနယ်မြေမှာဆိုရင်ဒီလိုမဟုတ်ဘူးလက်နက်ကင်ပြီးတပုံထားရမယ်ဆိုတာကိုသာမပြောနဲ့ကျန်တာတွေအကုန်ပြောလို့ရတယ်အစိုးရကိုစိန်မြစ်ပေါ်ကဖြစ်ဖြစ်စာနယ်ဇင်းတွေထဲကပဲဖြစ်ဖြစ်ကြိုက်တယ်လို့ဝေဖန်နိုင်တယ်ဆန္ဒပြပြီးကြိုက်တယ်လို့ရှုံချနိုင်တယ်ပြည်သူလူထုကဥပဒေကိုမချိုးသေး၍တမရကိုလည်းကြောက်เสียမလို့ဝင်းကြီးချုပ်တို့ဝင်းကြီးတို့ကိုလည်းကြောက်เสียမလို့မတရားသဖြင့်အဖမ်းအစီအချုပ်အနှောင်ခံရတဲ့ထင်ရင်တရားလွတ်တော်ချုပ်အထိအယူခံနိုင်ခွင့်ရှိတယ်တနတ်ဝါရရဲ့အောက်မှာလူတွေဟာတင်းထားတဲ့နွားတွေပမာနေကြရပြီးဥပဒေဝါရအောက်မှာတော့ပြည်သူလူထုဟာဂုံရှိတဲ့တိတ်ခါရှိတဲ့လူတွေလိုတင်းနေတတဲထဲထဲဝါဝါနေနိုင်ကြပါကလားဆိုတဲ့အချက်ကိုပြည်သူလူထုဟာမျက်ဝါးထင်ထင်မြင်လာကြတယ်တပုံတွေရဲ့တနတ်ဝါရနဲ့အစိုးရရဲ့ဥပဒေဝါရတို့ရဲ့ခြားနားချက်ကိုအခုလိုမြင်လာကြတဲ့အတွက်ပြည်သူလူထုဟာတနတ်ဝါဒကိုမျက်မှောင်ကျူးစောင့်မြင်ကြလာတယ်။ဥပဒေဝါဒကိုတစတဲ့တစတိုးပြီးချစ်မြတ်နိုးလာကြတယ်။အဲ့ဒီပြည်သူလူတွေကပြောနိုင်ဆိုနိုင်ပြောတတ်ဆိုတတ်ရှိတဲ့လူတွေဟာတနတ်ဝါဒကိုအမုန်းကြီးမုန်းနေတဲ့သူတို့ရဲ့မုန်းစိတ်တွေနဲ့ဥပဒေဝါဒကိုအချစ်ကြီးချစ်နေကြတဲ့သူတို့ရဲ့ချစ်စိတ်တွေကတိုက်တွန်းကြတဲ့အတွက်တခြားဘသူကမှသူတို့ကိုမတိုက်တွန်းရဘဲလက်ဖိအေးချမ်းဝိုင်းလက်ဖိအေးချမ်းရှင်ပြုနာတာပစင်တဲ့မင်္ဂလာဆောင်တွေမှာပဲဖြစ်ဖြစ်ဂုံဂုံပြောလိုက်မယ်မသားအိမ်တွေမှာပဲဖြစ်ဖြစ်ဘယ်နေရာမှာပဲဖြစ်ဖြစ်အခွင့်ကောင်းရတဲ့နေရာတိုင်းမှာသူတို့ရဲ့ဝမ်းထဲမှာရှိတဲ့မုန်းစိတ်နဲ့ချစ်စိတ်တွေကိုအကုန်အံထုတ်ကြတာပဲအခုလိုသူတို့ရဲ့အံထုတ်မှုတွေဟာပြည်တော်စုပြိုကျမသွားအောင်ထိန်းနေနေရာမှာတဏီတလန်အဖြစ်အခုအညီအထောက်ပံ့ဖြစ်တယ်ခொနဲ့အဲ့ဒီအချိန်တွေမှာတော့ကဝင်းကြီးချုပ်သခင်လူစီကိုကရင်ခရင်အသိဥစရာတွေရန်ပါရန်ကလာကြပြီးထာဝရသခင်ဟာဝင်းကြီးချုပ်သခင်တို့ကိုကောင်းကြီးဩဘာပေးတော်မူပါစေအဆရှိတဲ့ဆုမွန်ကောင်းတွေနဲ့ဆုတောင်းပေးကြတယ်။ဆုတောင်းပြီးတဲ့အခါတဦးနဲ့တဦးသက်တာဖြစ်တာဟာယေရှုသခင်ရဲ့လမ်းစဉ်မဟုတ်ဘူး။အဲ့ဒီတော့ယေရှုသခင်ကိုကိုးကွယ်စည်းကပ်နေတဲ့ခရိယန်ဂိုင်းသားတွေဟာသွေးချောင်းစီအောင်လှုပ်ပေးနေတဲ့လမ်းစဉ်ကိုမလိုက်ကြဘူး။သူတို့လက်အောက်မှာရှိကြတဲ့ခရိယန်တွေကိုသူတို့အမြဲတမ်းဆုံးမနေပါလေလို့ဝင်းကြီးချုပ်ကိုပြောကြတယ်။အဲ့ဒီလိုပဲအစဉ်ဆုံးမနေကြတဲ့ဆရာကြီးတွေခရိယံဘုန်းကြီးတွေဟာသူတို့ဟာနဲ့သူတို့တနိုင်ငံလုံးမှာအများကြီးရှိနေကြမှာပဲဆိုတော့ကိုဝင်းကြီးချုပ်သခင်တို့ဟာမမိတ်မတုံယုံနဲ့နောက်ပြီးတော့တပုံတွေတောခိုနေကြတဲ့နေရာတိုင်းမှာဗုဒ္ဓဘာသာဘုန်းကြီးတွေရှိတယ်။အဲ့ဒီဘုန်းကြီးတွေတဲ့ကအတော်များများကလည်းသူ့အသက်မသက်ဖို့သူ့ဥစ္စာမခိုးဖို့မလုဖို့ကိုယ်လင်ကိုမရမဟုတ်သူတွေနဲ့မသွားမလာမလွန်ကျူးဖို့လိမ်မပြောဖို့အယက်မတော့ဖို့တပုံတွေကိုဆုံးမကြမှာပါပဲ။အဲ့ဒီဘာသာရေးဆိုင်ရာသူတို့ကောင်းတွေရဲ့ကျိုးပန်းချက်တွေအားလဲပြည်တော်စုပြုံမကြအောင်ထိန်းပြတဲ့နေရာမှာအတော်ထိရောက်ပါတယ်။အခုဖော်ပြခဲ့တဲ့ပုံကိုကြီးတွေရဲ့ကျိုးပန်းချက်တွေဟာပြည်တော်စုတမိုင်းမှာသာမကကမ္ဘာတမိုင်းမှာပါအင်မတန်ပြောင်မြောက်နိုင်တဲ့ကျိုးပန်းချက်တွေဖြစ်ကြတဲ့အတိုင်းအဲ့ဒီကျိုးပန်းချက်တွေကိုတည်တည်ချာချာသူတည်သနာလုပ်ပြီးဂရုတစိုက်မှတ်တမ်းတင်ထားထိုက်တယ်။အခုစာအုပ်ဟာကြည်ကြည်ပြင့်ပြင့်ရေးနိုင်တဲ့ပြည်တော်စုတမိုင်းမဟုတ်တမိုင်းနဲ့စားလိုက်ရင်အင်မတန်ကျင်းမြောင်းနေတဲ့လူတယောက်ရဲ့အထုပ်ပတ္တိမျှသာဖြစ်နေတဲ့အတွက်အထက်ပါအချက်တွေကိုဒီစာအုပ်ထဲမှာမဖော်ပြနိုင်တာ
စာရေးသူဝန်းနေပါတယ်စာလုံး1950ခုနှစ်ထဲကိုဝင်လာတဲ့အခါအစိုးရအဖွဲ့ဟာရှေးတုန်းကလည်းမတူတော့ဘူးအသက်ရှူရတာနည်းနည်းချောင်လာပြီအဲ့ဒါကြောင့်ဇွန်လအလယ်လောက်မှာကျင်းပတဲ့ဝင်ကြီးများအစည်းအဝေးမှာကဲမိတ်ဆွေတို့ကျွန်တော်မနေ့ပြန်သာသနာ့ရိပ်သာကသွားပြီးတရားအထုတ်လိုက်အောင်မယ်သင်္ခါယူပက္ခဉာဏ်ကိုရတဲ့အထိအထုတ်ဖို့ကျွန်တော်အဋ္ဌံပြုထားတယ်အဲ့ဒါကြောင့်ဒီဉာဏ်ကိုရပြီးမှပဲကျွန်တော်ပြန်လာတော့မယ်အဲ့ဒီအတွင်တနိုင်ငံလုံးမှာမိဟုံးတောက်တည်တိုင်အောင်ကျွန်တော်ကိုလာမခေါ်ကြနဲ့ခမရတို့ပဲဒီမိကိုနိုင်အောင်တက်ပြီးတော့လို့ပြောပြီးဝင်ကြီးချုပ်တခင်တို့ဟာသာသနာ့ရိပ်သာကိုပြောင်းသွားတယ်ဇူလိုင်လ20ရက်နေ့လောက်မှာမှသူအဋ္ဌံပြုထားတဲ့သင်္ခါယုပက္ခဉာဏ်ကိုသခင်တို့ရတယ်။ဘေးရင်စကားနဲ့ပြောရအောင်။အဲ့ဒီအချိန်မှာပြည်တော်စုရဲ့လက်ပေါ်ကယာဟုကျိုဆင်းသွားပြီတဲ့နဲ့။သခင်တို့တရားအားထုတ်နေတော့ပြည်တော်စုကိုနောက်ထပ်မိသမီးလောင်ပြန်ပြီလို့ဆိုရလောက်အောင်။ဆိုးရတဲ့အဖြစ်ပြက်တစ်ခုမှမဖြစ်ပျက်ခဲ့ဘူး။1950ခုနှစ်အတွင်းကိုရောက်လာတဲ့အခါဝင်းကြီးချုပ်သခင်တို့ဟာသူ့နာမည်ရှိကသခင်ကိုဖြုတ်လိုက်ပြီးဥနုလို့အမည်ပြောင်းလိုက်တယ်ဝင်းကြီးချုပ်ဥနုဟာဗုဒ္ဓတရားတော်ရဲ့လွှမ်းမိုးမှုကိုအသက်20လောက်ကစားပြီးယုံကြည်ခံယူခဲ့သူဖြစ်တဲ့အလျောက်ဘာသာရေးနဲ့ပတ်သက်ပြီးသူ့အယူအဆသူ့သဘောထားတွေကိုဒီနေရာမှာနည်းနည်းလောက်ဖော်ပြသင့်တယ်ထင်တယ်ဗုဒ္ဓတရားတော်အရာတက္ကလောကလုံးမှာအကျင့်အဖြစ်တတဝါ5မျိုးရှိတယ်ဒီတတဝါတွေဟာတခြားမဟုတ်ဘူး1ဗြဟ္မာ2နတ်3လူ4အတုရကေ5ပြိတ္တာ6တရိစ္ဆာန်ခွန်ငရဲသားဆိုတဲ့ခုနှစ်မျိုးပဲဖြစ်တယ်ဒီသတ္တဝါတွေတဲကဘယ်သူမှမတည်မြဲဘူးတနည်းကြရင်တည်ကြရပဲတည်တဲ့အခါသူတို့ကချုပ်မသွားဘူးသူတို့ရဲ့ကုသိုလ်ကံတွေအတိုင်းသတ္တဝါခုနှစ်မျိုးတဲကတစ်မျိုးမျိုးပြန်ဖြစ်ရမယ်အကျဉ်းအဖြစ်ပြောရရင်ကုသိုလ်ကံတွေကိုလုပ်ခဲ့တဲ့လူတွေဟာလူတွေနဲ့တွေ့ပြမာတွေပြန်ဖြစ်ကြတယ်အကုသိုလ်တွေကိုလုပ်ခဲ့တဲ့လူတွေဟာငရဲသားတရိစ္ဆာန်ပြိတ္တာအတုရကေတွေဖြစ်ကြတယ်အခုလိုဘဝတစ်ဖြစ်လိုက်အိုလိုက်နားလိုက်တေးလိုက်ဖြစ်နေတဲ့အစဉ်ကြီးကိုတန်တရာလို့ခေါ်တယ်တတဝါတွေထဲမှာလောဘဒေါသမောဟဆိုတဲ့ကိလေသာတွေရှိနေသေးသေးဒီတန်တရာဟာဘယ်တော့မှမဆုံးနိုင်ဘူးတတဝါတွေဟာတေးပြီးတိုင်းသူတို့ရဲ့ကုသိုလ်ကံအကုသိုလ်ကံတွေအရာဘဝတစ်တွေပြင်ပြင်ဖြစ်ရပြီးအိုရခြင်းနားရခြင်းတေးရခြင်းမတေးမီစိတ်ဆင်းရဲကိုယ်ဆင်းရဲဖြစ်ရခြင်းတည်တဲ့အခါချစ်သူခင်သူတွေနဲ့ကွဲရခြင်းဆိုတဲ့ဆင်းရဲမှုတွေနဲ့အမြဲတွေ့နေရမယ်ဒီဆင်းရဲမှုတွေကလွတ်မြောက်ခြင်းနဲ့ဆိုရင်ဘဝတစ်တွေဖြစ်အောင်လုပ်ပေးနေတဲ့လောဘဒေါသမောဟဆိုတဲ့ကိလေသာတွေကိုအကျွင်းမရှိအောင်တပ်ပစ်နိုင်ရမယ်ဒီလိုတပ်ပစ်နိုင်တဲ့အတွက်ကိလေသာတွေအကျွင်းမဲ့ခြုံငိမ့်နေခြင်းကိုနိဗ္ဗာန်လို့ခေါ်တယ်ဒီလိုကိလေသာခြုံငိမ့်နေတဲ့ပုဂ္ဂိုလ်ကိုအရဟတ်လို့ခေါ်တယ်အရဟတ်တည်တဲ့အခါနောက်ထပ်ဘဝတစ်မဖြစ်တော့ဘူးဘဝတည်းမဖြစ်ရတဲ့အတွက်အချင်းချင်းဖန်ဖန်အိုခြင်းနာခြင်းစိတ်ဆင်းရဲကိုဆင်းရဲဖြစ်ရခြင်းတေးခြင်းချစ်ခင်သူများနဲ့ကြွေးရခြင်းဆိုတဲ့ဆင်းရဲတွေကတခါလေလွတ်မြောက်သွားတယ်ဒီလိုလွတ်မြောက်သွားတာကိုဘောဟာရအဖြစ်နိဗ္ဗာန်ဆံဝင်တယ်လို့ဗုဒ္ဓဘာသာဝင်တွေကခေါ်ကြတယ်အခုလိုလွတ်မြောက်သွားစေနိုင်တဲ့တရားကိုမြတ်စွာဘုရားတွေပွင့်တော်မူမှကြားရတယ်ပွင့်တော်မူတဲ့အခါမကြားရဘူးဘုရားတွေကလည်းခဏခဏမပွင့်ကြဘူးတခါတခါကဘာတွေဖြစ်ပေါ်လာပြီးကုံဆုံးသာသွားတယ်။ဘုရားတဇူးမှမပွင့်ဘူး။တချို့ကဘာတွေကြတော့တဇူးသာပွင့်တယ်။ဘယ်ကဘာမှမငါးစုထက်ပိုမပွင့်ဘူး။ဘုရားတွေပွင့်တော်မူကြတဲ့အခါတွေမှာလဲငရဲသားတရိစ္ဆာန်ပြိတ္တာအတုရကေဆိုတဲ့အပေလေးပုံသားတွေဟာတရားတော်ကိုနားမလည်နိုင်ကြဘူး။လူနဲ့မြမာတွေသာနားလည်နိုင်ကြတယ်။လူနဲ့မြမာတွေထဲမှာလဲမြတ်စွာဘုရားကိုယုံကြည်ကြသူတွေဟာတရားတော်ကိုနားကြမယ်တရားတော်အတိုင်းကျင့်ကြမယ်မယုံကြည်တဲ့ပုဂ္ဂိုလ်တွေကြတော့နားမလည်းမဟုတ်ဘူးကျင့်မလည်းမဟုတ်ဘူးအခုဖော်ပြခဲ့တဲ့အချက်တွေကြောင့်အိုနာသေးအဆရှိတဲ့တန်တရာဝယ်ဆင်းရဲတွေကလွတ်မြောက်စေနိုင်တဲ့တရားတော်ကိုကြားနာခွင့်ရဖို့ဆိုတာမလွယ်ဘူးအဲဒါကြောင့်အခုလိုကြားနာခွင့်ရတဲ့အခါဗုဒ္ဓဘာသာဝင်မှန်သမျှတခြားဘာကိုမှလုပ်ဖို့မလိုဖျားစုပစ္စည်းကဗုဒ္ဓစုအကတာဝကစုမဟာတာဝကစုဆိုတဲ့စုလေးမျိုးတွေကတပြိုးမျိုးကိုပန်းစင်သူများအတွက်သင်္ခါယုပက္ခဉာဏ်ကိုရှေးဥစွာရအောင်အားထုတ်ရမယ်ဒီဉာဏ်ကိုရပြီးပြီဆိုတော့မှပါရမီ7ပါးကိုမိမိတို့တတ်နိုင်သလောက်ဖြည့်ကျင့်ရမယ်ပဂရိတာဝကစုကိုပန်းစင်သူမှာတော့ဒီဘဝမှာလည်းယဟန္တာဖြစ်အောင်အားထုတ်နိုင်ရင်အကောင်းဆုံးပဲဒီလိုအားမထုတ်နိုင်ရင်ဒီဘဝမှာအနည်းဆုံးအဖြစ်နဲ့မ
မက်လေးမဲ့ရှိတဲ့အထက်ကအောက်ဆုံးမက်ဖြစ်တဲ့သောတာပတိမက်ကိုရောက်အောင်အားထုတ်ရမယ်။ဒီလိုအားထုတ်တာဟာအိုနာတိကွဲအဆရှိတဲ့တန်တရားဝဆင်းရဲတွေကလွတ်မြောက်ရေးအတွက်အဓိကအချက်ကြီးဖြစ်နေတာကြောင့်ဗုဒ္ဓဘာသာဝင်မှန်သမျှဟာအရေးမကြီးတာတွေကိုနောက်ရွှေ့ထားပြီးအရေးကြီးတဲ့အဓိကအချက်ကိုရှေးဥစွာလောက်ကြရမယ်။အခုလိုခွင့်ကောင်းကြီးကိုရရှိတော့အဓိကအချက်ကိုမလုံမိပဲပေါ်ပေါ်ဆက်ဆက်နေသွားကြရင်နောင်ဘဝမှာဒီတရားတော်နဲ့ပြန်တွေ့ဖို့ဆိုတာမလွယ်ဘူး။နောင်ဘဝမှာငရဲနဲ့တိရိစ္ဆာန်ဘုံတွေကိုရောက်နေရင်တရားတော်ကိုနားမလည်နိုင်တော့ဘူး။နောင်ဘဝမှာလူနဲ့ပြမာပဲပြန်ဖြစ်တည်တိုင်အောင်ဒီဘဝတုန်းကဖះကိုယုံကြည်ခဲ့သူဟာနောင်ဘဝမှာလည်းဒီလိုပဲဆက်ပြီးယုံကြည်လင်ဦးမယ်လို့ဘယ်သူမှအားမမခံနိုင်ဘူး။အဲဒါကြောင့်အခုဘဝမှာအင်မတန်ကြီးကျယ်တဲ့အခွင့်ကောင်းကြီးကိုရရှိအောင်ဗုဒ္ဓဘာသာဝင်တိုင်းဟာတန်တရာဝဆင်းရဲတွေကလွတ်မြောက်ရေးအတွက်ခုနကပြောခဲ့တဲ့အတိုင်းအစွမ်းကုန်အားထုတ်ကြရမယ်။ဒါပေမဲ့ဗုဒ္ဓဘာသာဝင်တွေထဲမှာအခုပြောသလိုဘယ်နှယောက်အားထုတ်ကြသလဲ။ဥနုရဲ့ခံမှန်းချက်အရဆိုရင်ဗုဒ္ဓဘာသာဝင်ထောင်လောက်မှာအားထုတ်သူဟာတယောက်လောက်ပဲရှိတော့မယ်။တရားအားထုတ်တာကတော့နည်းနည်းခက်လို့ထားပါဦး။တရားကိုနားလည်သူတွေဗုဒ္ဓဘာသာဝင်တွေထဲမှာဘယ်လောက်ရှိမလဲ။တရားမှာတယောက်လောက်ပဲရှိတော့မယ်လို့ဦးနုခံမှန်းကြည့်မိရဲ့တန်တရာဝဆင်းရဲတွေကလွတ်မြောက်ရေးအတွက်မြတ်စွာဘုရားဟောကြားထားခဲ့တဲ့တရားတော်မှာသီလတမာတိပညာဆိုပြီးအပန်းကြီးသုံးပိုင်းရှိတယ်။သီလဆိုတာကကိုယ်ကမကောင်းတာကိုမလုပ်အောင်နှုတ်ကမကောင်းတာကိုမပြောအောင်ထိမ့်သိမ့်တဲ့အပိုင်းဖြစ်တယ်။တမာတိဆိုတာကအစင်သာဝရပြန့်နေတဲ့စိတ်တွေကအာယုံတစ်ခုခုပေါ်မှာကြည်ငြိမ်နေအောင်ထိမ့်သိမ့်တဲ့အပိုင်းဖြစ်တယ်။ပညာဆိုတာကလောဘဒေါသမောဟဆိုတဲ့ကိလေသာတွေကိုအကျွမ်းမဲ့တုတ်တင်ပြစ်နိုင်တဲ့မဉ္ဇဉ်ဘုံဉ္ဇဉ်တွေကိုရအောင်ကမ္မထမ်းထိုင်တဲ့အပိုင်းဖြစ်တယ်။အဲ့ဒီအပိုင်းကြီး၃ပိုင်းရှိတဲ့အထက်ကတမာရီနဲ့ပညာပိုင်းဟာနားလည်ဖို့ခက်တယ်။သီလပိုင်းကတော့နားလည်ဖို့လွယ်တယ်။အဲ့ဒီသီလအပိုင်းမှာမြတ်စွာဘုရား၅ပါးသီလ၈ပါးသီလ10ပါးသီလအစရှိသဖြင့်သီလတွေကိုအမျိုးမျိုးခွဲခြားပြီးဟောပြခဲ့တယ်။အဲ့ဒီသီလတွေထဲမှာ၅ပါးသီလဆိုတာဟာဗုဒ္ဓဘာသာဝင်တိုင်းအ ਨੇ ဆုံးကိုကျင်တရားဖြစ်နေဆောင်ထင်းရမယ်သီလဖြစ်တယ်။အဲ့ဒီသီလထဲမှာပါတဲ့ကိုကျင်တရား၅မျိုးဟာဘာလဲဆိုတာကိုသေချာသိတဲ့လူတွေဗုဒ္ဓဘာသာဝင်တွေထဲမှာဘလောက်ရှိသလဲ။ဦးနုကအသက်15နှစ်နဲ့30ကျားထဲမှာရှိတဲ့လူငယ်တွေကိုအတော်များများအကျိန်များများစစ်ကြည့်ဘူးတယ်။၅ပါးသီလဟာဘာလဲဆိုတာကိုကြကြနနပြောပြနိုင်တဲ့လူငယ်တွေဟာတရားမှာ၁၀ယောက်လောက်ပဲရှိတော့တယ်။ဗုဒ္ဓဘာသာဝင်တွေထဲမှာဖျားတရားတန်ကယန္တနာ၃ပါးကိုထီချင်း၅ပါးနဲ့အချိုးကျကျရှိခိုးတတ်တဲ့လူတွေဟာတရားမှာ၁၀ယောက်လောက်ပဲရှိတော့တယ်။အဲ့ဒီအချက်တွေကိုတွေ့ရတဲ့အခါဗုဒ္ဓဘာသာဝင်တွေဟာတန်စရာဝဆင်းရဲကလွတ်မြောက်ရေးအတွက်သူတို့ရရှိနေတဲ့အခွင့်ကောင်းကြီးကိုအလွဲသုံးစားလုပ်နေကြပြီလို့တွေးမိပြီးဥနုဟာယဉ်ဆို့နေတယ်။အဲ့ဒါကြောင့်၁ဗုဒ္ဓဘာသာဝင်တွေဟာဘာသာရေးမှာစိတ်ဝင်စားလာအောင်နှစ်တန်တရာဝဆင်းရဲတွေကလွတ်မြောက်စေနိုင်တဲ့ဗုဒ္ဓတရားတော်ကိုသိနိုင်လျှင်သိရှိလာကြအောင်သုံးဒီလိုသိကြပြီးတန်တရာဝဆင်းရဲတွေကလွတ်မြောက်ရေးအတွက်တရားအားထုတ်ကြအောင်ဝင်းကြီးချုပ်ဦးနုဟာသူတက်နိုင်သူရဲ့လှုပ်ပေးသွားတယ်ဒီလိုလှုပ်ပေးသွားတဲ့ဘာသာရေးလုပ်ငန်းတွေကလုပ်ငန်းတချို့ကိုဒီနေရာမှာအချင်းချုပ်လောက်ဖော်ပြခြင်းနဲ့တစ်ဘုန်းကြီးကျောင်းတွေမှာပါဠိတက္ကသိုလ်တွေထူထောင်ပေးတယ်နှစ်လူစာပြန်ပွဲတွေနဲ့ဘုန်းကြီးစာပြန်ပွဲတွေကိုကျင်းပပေးခဲ့တယ်။လူစာပြန်ပွဲတွေကထောင်ကျနေတဲ့အကျဉ်းသားတွေအတွက်လုပ်ပေးခဲ့တဲ့စာပြန်ပွဲဟာအထူးမှတ်သားချက်ကောင်းတယ်။ထောင်ထဲကစာပြန်ပွဲတွေမှာအောင်မဲ့ရတဲ့အကျဉ်းသားတွေဟာရှော့ရွက်တွေရတယ်။မြန်မြန်လွတ်ချင်တဲ့အကျဉ်းသားတွေဟာအဲ့ဒီစာပြန်ပွဲတွေမှာအောင်မဲ့ရအောင်အထူးကြိုးစားကြတယ်။ဘုန်းကြီးစာပြန်ပွဲတွေကတိပိတကဒရစာပြန်ပွဲဟာအထူးမှတ်သားချက်ကောင်းတယ်။ဒီစာပြန်ပွဲကိုပထမအကြိမ်ကျင်းပနေတဲ့အခါအင်းစိန်တဝိုင်းမှာ KNDO တွေနဲ့အစိုးရတပ်သားတွေရဲ့တိုက်ပွဲတွေဟာတော်တော်ပြင်းထန်ဆုံးရှိသေးတယ်။တခါတခါပြစ်ခတ်တဲ့တချို့ကိုစာမွေးပွဲလုပ်နေတဲ့နေရာကကြားရတယ်။ဒီတိုက်ပွဲတွေကြောင့်ဒီစာပြန်ပွဲကိုရွှေဆိုင်ပစ်ဖို့ဘာသာရေးခေါင်းဆောင်တချို့တောင်ဝင်းကြီးချုပ်ဦးနုကိုအကြံပေးရတဲ့အထိဖြစ်ခဲ့ရသေးတယ်။အင်းစိန်တိုက်ပွဲထက်ပိုပြီးစိတ်ဝင်စားစရာကောင်းတဲ့အချက်တစ်ချက်ကိုဒီနေရာမှာနည်းနည်းလောက်ဖော်ပြခြင်းနဲ့တိပိတကဒရစာပြန်ပွဲဆိုတာတုတ်တန်ဝီနီအပိဓမာဆိုတဲ့ပိဋကတ်၃ပုံစလုံးကိုအာဂုံနဲ့ပြန်ရမယ်အဖွဲကမေးတဲ့မေးခွန်းတွေကို
ရေးပြီးတော့လဲဖြေရမယ်ပိဋကတ်သုံးပုံဆိုတာမနည်းဘူးစာအုပ်ပေါင်း50ကျော်တယ်တုပ်တုပ်မှာစာမျက်နှာ400လောက်ရှိတယ်အဲ့ဒါကြောင့်စာပြန်ပွဲကိုအစကအဆုံးထိတစ်စက်တည်းမကျင်းပနိုင်ဘူးကြားမှာအနာပေးပေးပြီးကျင်းပရတယ်22တိုင်းအာကုန်နဲ့ရေးဖြေနှစ်ခုစလုံးကိုအောင်တဲ့ကုလိုတစ်ပါးဟာပိဋကတ်သုံးပုံကို4နှစ်ဖြေရမယ်မန္တလေးမှာ20နှစ်တိုင်းကျင်းပတဲ့စัจ जाती ရစာပြန်ပွဲဟာတိပိတကဒရစာပြန်ပွဲလောက်မကပ်ဘူးအဲ့ဒါတော့အဲ့ဒီစာပြန်ပွဲအတွက်စာချက်ကြတဲ့ကိုတော်တို့ချို့ဟာပင်ပန်းလွန်းတဲ့အတွက်ပြန်တော်မူကြတယ်ဒီပိတကဒရစာပြန်ပွဲကိုသာကျင်းပရင်ယဟန်တွေပို့ပြီးပြန်တော်မူကြလိမ့်မယ်အဲ့ဒါကြောင့်ဒီစာပြန်ပွဲကိုမလုပ်ပါနဲ့ဖြစ်ဖြစ်ပါလို့ရန်ကုန်ကယဟန်တို့ချို့ကတောင်းဆိုကြတယ်ဝင်းကြီးတို့ဦးနှုတို့လူစုကလည်းမဖြစ်ဘူးလို့ပြန်ကြတဲ့အခါစာပြန်ပွဲမလုပ်ဖြစ်အောင်စာပြန်ပွဲကိုတပိတ်တားမယ်လို့အဲ့ဒီဟန်တွေကကြေညာတယ်။အဲ့ဒါကြောင့်ရဲဖွဲ့ကိုအဆောင်ချထားပြီးအဲ့ဒီပထမစာပြန်ပွဲကိုကျင်းပရတယ်။ဒီစာပြန်ပွဲဟာကန့်ကွက်တဲ့ရဟန်းတွေအကြောင်းပြတဲ့အတိုင်းအင်မတန်ခက်တဲ့စာပြန်ပွဲပါပဲ။အခုအချိန်ထိစာပြန်ပွဲအဖွဲ့ကစီစဉ်ထားတဲ့အတိုင်းအရှုံးမရှိဘဲဂုံတူးနဲ့အောင်တာဥဝိစိတ်တာတာပြီးဝင်သားကိုတော်တပားပဲရှိသေးတယ်။တခြားကိုတော်တွေကတော့တခါတလေအာကုန်ပြန်တဲ့ဘက်မှကြာတယ်။တခါတလေရေးဖြေတဲ့ဘက်မှကြာတယ်။အောင်မြင်အောင်အချင်းချင်းပြန်ပြီးဖြေရတယ်။ဒါပေမဲ့စာမေးပွဲအတွက်စာကြွက်ရလုံးလို့ယောဂါဆွဲပြီးပြန်လုံလုံမှုတဲ့ယဟန်တပားမှမရှိခဲ့ဘူး။၃ဝင်းကြီးဥနုဟာတရားတော်ကိုဆရာနဲ့ကြားကြားနားနာသင်ခဲ့ဘူးသူမဟုတ်။လူပညာရှင်များယဟန်ပညာရှင်များရဲ့ဟောပြောခြင်းများကိုအနည်းငယ်ကြားနာဘူးတဲ့။ရည်သားချက်များကိုအနှဲငယ်လေ့လာဘူးတယ်။အဲဒီနောက်သူနားလေသမျှကလေးနဲ့အခွင့်အကောင်းရာတိုင်းပြိတ္တန်နေနေကိုဖြစ်ဖြစ်များများကိုဖြစ်ဖြစ်တရားဟောလေးရှိတယ်။ဖြန့်ချီလိုသူများအားသူ့ဟောပြောချက်တွေကိုဓမ္မဒါနအဖြစ်လှူဒန်းလေးရှိတယ်။၄ပိဋကတ်သုံးပုံကိုပါဠိလိုကမြန်မာလိုဘာသာပြန်ပေးတယ်။ဒီလိုဖြန့်ချီပေးလိုက်တဲ့အတွက်ပါဠိလိုမတတ်တဲ့ဗုဒ္ဓဘာသာဝင်အတော်များများဟာပိဋကတ်သုံးပုံကိုဖတ်နိုင်လာကြတယ်။ဘုရားတရားတော်နဲ့အင်မတန်ဝင်းနေတဲ့တောင်တန်းဒေသတွေမှာသာသနာပြုလုပ်ငန်းတွေကိုအထူးအားပေးတယ်။ဗုဒ္ဓသာသနာစီပင်ပြန်ပွားရေးကိုဆောင်ရွက်နိုင်ဖို့အတွက်ဗုဒ္ဓသာသနာအဖွဲ့ချုပ်တခုကိုဖွဲ့စည်းပေးပြီးသာသနာရေးကိစ္စများကိုဆောင်ရွက်နိုင်ရန်အတွက်အစိုးရကထောက်ပံ့ကြေးပေးထားတယ်။ခုနှစ်အစိုးရစာသင်ကျောင်းတွေနဲ့တက္ကသိုလ်တွေမှာဗုဒ္ဓတရားတော်ကိုသင်ကြားပို့ချစေတယ်။၈ဗမာနိုင်ငံမှာပိဋကတ်သုံးပုံကိုမင်းတို့မင်းလက်ထက်တော်တို့က၆စာထွင်းပြီးမှတ်တမ်းတင်ထားပြခဲ့တယ်။နောက်ခေတ်တွေကျတော့ပုံနှိပ်တိုက်အမျိုးမျိုးကစမ်းစာအုပ်တွေရိုက်ပြီးမှတ်တမ်းတင်ကြတယ်။အဲ့ဒီမှတ်တမ်းတင်တဲ့အခါ၆စာထွင်းသူတွေမှားပြီးထွင်းမိတဲ့အတွက်၆စာတွေထဲမှာအမှားရွေးနေပါသွားတယ်။စာအုပ်ရိုက်တဲ့အခါမှာလည်းစာစီသမားတွေစာပြင်စရာတွေမှားပြီးထည့်လိုက်တဲ့အတွက်စမ်းစာအုပ်တွေထဲမှာလည်းအမှားရွေးနေပါသွားပြန်တယ်။ဒီအမှားရွေးတွေကိုအချိန်မီမပြင်းနိုင်ရင်စာအမားကြောင့်အကျင့်အမားတွေဖြစ်ပေါ်လာနိုင်ကြ။အန်ဒီရီရှိနေတယ်။အဲဒါကြောင့်ယဟန်ပညာရှိလူပညာရှိများရဲ့ဩဝါဒပေးချက်အရဒီအမားယွင်းတွေကိုပြင်ဖို့ဝင်းကြီးချုပ်ဦးနုဟာသတ္ထသင်္ကာယနာပွဲတော်ကိုကျင်းပပေးခဲ့တယ်။ကိုဗုဒ္ဓတရားတော်ထဲမှာအကျင့်ဟာသိအရေးကြီးတယ်။အကျင့်မရှိဘဲတရားတော်ရဲ့အမှန်သဘောတွေကိုမမြင်နိုင်ပါဘူး။အကျင့်အပြင်အကျင့်ဆိုတာ၃မျိုးရှိတယ်။ကာကြီးကိုကမကောင်းတာမလုပ်အောင်နှုတ်ကမကောင်းတာမပြောစောင့်ထိန်တဲ့အကျင့်ခါခွေစိတ်တွေဟာပြန့်လွင်ခြင်းမရှိဘဲအာယုံတစ်ခုပေါ်မှာတည်ငြိမ်နေအောင်လုပ်ရတဲ့အကျင့်ခါငယ်လောဘဒေါသမောဟဆိုတဲ့ခိလေသာတွေကိုအကျွင်းမရှိအောင်တတ်ရတဲ့အကျင့်ဆိုတဲ့အကျင့်၃မျိုးပဲဖြစ်တယ်ဒီအကျင့်၃မျိုးကိုကျင့်လို့သူများကျင့်နိုင်အောင်ဆိုပြီးရှေးဥစွာရန်ကုန်မှာသာသနာ့ရိပ်သာအမည်နဲ့ကမ္မထမ်းကျောင်းတစ်ခုကိုဖွင့်ပေးတယ်ကမ္မထမ်းဆရာတွေကတရားတော်ဟာအင်မတန်အံ့ဩဖို့ကောင်းတယ်။အောက်ဆုံးမှတ်ဖြစ်တဲ့သောတာပတိမတ်ကိုရအောင်တရားအထုတ်ပြီးတာနဲ့တပြိုင်နက်တရားအထုတ်သူရဲ့စိတ်ထားသဘောထားတွေဟာထူးထူးခြားခြားပြောင်းသွားတယ်လို့ပြောကြတယ်။ဥနုလည်းစမ်းကြည့်ချင်တာနဲ့တက်ရမှလည်းဝင်မလေးခိုးရတက်ရမှလည်းဝင်မလေးကာမမှာမှားရင်းစွာကျင့်ရမှလည်းဝင်မလေးလိန်ပြောရမှလည်းဝင်မလေးအရက်တောက်ရမှလည်းဝင်မလေးတဲ့အင်မတန်ဆိုးရွံ့လို့တနေ့လုံးကဖိမ့်ပိတ်တော်ကြောက်ရတဲ့သူတငယ်ချင်းတယောက်ကိုသာသနာ့ဟိတာပို့လိုက်တယ်။တရားအထုတ်ပြီးတဲ့အခါအံဩစရာကောင်းလောက်အောင်လူကောင်းတယောက်ဖြစ်သွားတယ်။အဲ့ဒီတငယ်ချင်းလဲတရားတော်ကိုနှစ်ချိုင်လုံးလို့တရားအထုတ်ရအောင်
သူမိမကိုသာသနာရေးသားခေါ်လာလိုက်သေးတယ်။ဒီအဖြစ်အပျက်ကိုမြင်ရပြီးတရားတော်မှာယုံကြည်မှုတွေအလွန်အမင်းပြင်းထန်လာတဲ့အထက်ဝန်ကြီးချုပ်ဦးနုဟာရန်ကုန်နေမှာပဲတနိုင်ငံလုံးမှာသာသနာရေးသားတွေပြန်ပေါ်တော့အောင်ဆောင်ရွက်ပေးခဲ့တယ်။အစိုးရအနေနဲ့သာသနာရေးထဲမှာဒီလောက်ဝင်ပြီးပါနေတာမကောင်းဘူးလို့ဝန်ကြီးအချို့နဲ့မိတ်ဆွေတချို့ကဝန်ကြီးချုပ်ကိုအကြံပေးကြတယ်။ကျွန်တော်တို့အစိုးရအဖွဲ့ဟာပြည်သူလူထုရဲ့အကျိုးစီးပွားကိုဆောင်ရွက်ဖို့အတွက်ပြည်သူလူထုကရွေးကောက်တင်မြှောက်ထားတာပဲ။ပြည်သူလူထုရဲ့အကျိုးစီးပွားထဲမှာဘာသာရေးမပါရဘူးလို့ဘသူပြောနိုင်တယ်လဲ။ပြောရင်အဲ့ဒီလူမှားလိမ့်မယ်။လူတွေရဲ့လက်ရှိဘဝဟာအလွန်ဆုံးနှစ်တရာတော့ရှိမှာပေါ့။နောက်ဘဝကဘယ်နှစ်နှစ်ရှိမယ်ဆိုတာဘသူမှကနန်းနဲ့ရည်တွက်မပြနိုင်ဘူး။အနှစ်တရာလောက်ရှိတဲ့ဒီဘဝကောင်းစားရေးအတွက်အစိုးရအဖွဲ့ဟာဆောင်ရွက်နိုင်တယ်ဆိုရင်နှစ်အရည်အတွက်အားဖြင့်အဆုံးမရှိတဲ့နောက်ဘဝကောင်းစားရေးအတွက်ဘာဖြစ်လို့မဆောင်ရွက်နိုင်ရမှာလဲဆောင်ရွက်နိုင်ရမယ်လို့ပြောပြီးဝန်ကြီးချုပ်ဦးနုဟာသူ့သွားနေတဲ့လမ်းပေါ်ကနည်းနည်းကလေးမှနောက်တော်မသွားပဲတွေ့ဖယ်မသွားပဲဆက်ပြီးသွားမြဲသွားနေတာပဲဗမာနိုင်ငံမှာ1ဗုဒ္ဓဘာသာဝင်တွေ2မွတ်စလင်ဘာသာဝင်တွေ3ခရစ်ယာန်ဘာသာဝင်တွေ4ဟိန္ဒူဘာသာဝင်တွေ5နတ်ကိုးကွယ်သူတွေရှိနေတယ်ဝန်ကြီးချုပ်ဦးနုဟာဗုဒ္ဓဘာသာဝင်တွေအတက်သားဆောင်ရွက်ပေးနေတာမဟုတ်ဘူးသူဟာဗုဒ္ဓတရားတော်ရဲ့အရေးအာဝါဒကိုခိုလုံတိုင်းအင်မတန်ကြီးကျယ်တဲ့စိတ်ချမ်းသာမှုကိုရတယ်တခြားဘာသာတွေလည်းသူတို့အသီးသီးကိုးကွယ်ကြတဲ့ဘာသာတွေရဲ့အရေးအာဝါဒကိုခိုလုံတိုင်းသူတို့လည်းအင်မတန်ကြီးကျယ်တဲ့စိတ်ချမ်းသာမှုကိုရကြမှာပဲအဲ့ဒီကြီးကျယ်တဲ့စိတ်ချမ်းသာမှုကိုဒီပုဂ္ဂိုလ်တွေဟာသူ့လိုပဲရကြပါစေဆိုတဲ့ဟိုချင်းစာနာမှုဝန်ကြီးချုပ်ဦးနုမှရှိနေတယ်အဲ့ဒါကြောင့်ဦးနုကဗုဒ္ဓဘာသာဝင်တွေအတွက်ဆောင်ရွက်ပေးသလိုတခြားဘာသာဝင်တွေအတွက်တရားသဖြင့်ဆောင်ရွက်ပေးတယ်။ဥပမာ1ဘာသာရေးအတွက်ထောက်ပံ့ကြီးကိုပေးတဲ့အခါရှေးဥစွာထောက်ပံ့ကြီးဘယ်လောက်ပေးမယ်ဆိုတာကိုသတ်မှတ်လိုက်ပြီးသက်ဆိုင်ရာဘာသာရေးအဖွဲ့တွေကိုလူဦးရေအလိုက်ခွဲဝေပေးလိုက်တယ်။2ဝန်ကြီးချုပ်ဦးနုဟာအိန္ဒိယနဲ့တီဟိုကဖျားတတ်တော်တွေနဲ့ရဟန္တာတတ်တော်တွေကိုဗုဒ္ဓဘာသာဝင်တွေပူဇော်ဖို့အတွက်ဗမာနိုင်ငံကိုပင့်လာတယ်။ဝန်ကြီးချုပ်ဦးနုဟာဗက်တီကန်မှာပုဂ္ဂိုလ်ကတော့ပြုပြီးပြင်လာတဲ့အခါမြန်မာနိုင်ငံကကက်သလစ်တွင်မြင်လို့မဲ့ခရစ်တော်ရဲ့ပုံတော်ကားများစာအုပ်များပုပ်ရဲ့ရုပ်ပုံခန့်နှိပ်ထားတဲ့ဒစိမ်များကိုဗက်တီကန်ကယူလာပြီးမြန်မာနိုင်ငံကကက်သလစ်တွေကိုဝေပေးတယ်။အစ္စရေးကပြင်လာတော့ကလည်းဝန်ကြီးချုပ်ဦးနုဟာလော်ဝယ်ကက်တိုင်ကလေးတွေနဲ့ဂျော်ဒန်မြစ်ယူတွေကိုယူလာပြီးခရစ်ယာန်တွေကိုဝေပေးတယ်။၃ကက်သလစ်ခေါင်းဆောင်များအဖွဲ့တစ်ဖွဲ့ကိုဖွဲ့ပြီးပုဂ္ဂိုလ်ကတော့ပြုရအောင်အစိုးရစီရင်တဲ့စေလွတ်တယ်အလားတူမွတ်စလင်အဖွဲ့အဖွဲ့ဖွဲ့ပြီးမက္ကာမှာဝိပြုရအောင်အစိုးရစည်းင်းနဲ့စေလွတ်ခဲ့တယ်၄ပိဋကတ်သုံးပုံကိုပါဠိလိုမြန်မာလိုဘာသာပြန်တယ်လို့ကိုရန်ကျမ်းကိုလည်းအာရိယဘာသာလိုကမြန်မာလိုဘာသာပြန်ဖို့အတွက်ဝန်ကြီးချုပ်ဦးနုကထောက်ပံ့ကြေးထုတ်ပေးတယ်ဘာသာပြန်ပြီးတဲ့အခါမြန်မာဘာသာပြန်ဟာမူလကျမ်းရင်းနဲ့တူမတူကိုစစ်ဆေးရန်ချွေးရင်းချက်များကိုပြုပြင်ရန်နဲ့ပြုပြင်ပြီးတဲ့အခါဘာသာပြန်ကိုအတည်ပြုရန်အတွက်တနိုင်ငံလုံးကကျန်းတဲ့ပညာရှိများရဲ့ညီလာခံတရက်ကိုအစိုးရကကျင်းပပေးမယ်လို့ဝန်ကြီးချုပ်ကမွတ်စလင်ခေါင်းဆောင်များကိုကတိပေးထားတယ်။ဘိုင်ဘယ်ကိုတော့ဒေါက်တာဂျစ်ဆန်တို့လက်ထက်ကလေးကမြန်မာလိုဘာသာပြန်ပြီးနေပြီ။အဲဒါကြောင့်ပရိုတက်စတန့်ဂိုင်းပေါင်းစုံညီလာခံတစ်ခုရန်ကုန်မှာကျင်းပတဲ့အခါကိုစလေရီကိုဘိုင်ဘယ်တအုပ်ကြစီဝန်ကြီးချုပ်ဦးနုကလှူဒါန်းတယ်။၅မွတ်စလင်ခရစ်ယာန်ဟိန္ဒူအဖွဲ့တွေကဘာသာရေးကိစ္စတခုခုနဲ့ပတ်သက်ပြီးဖိတ်ကြားတဲ့အခါဝန်ကြီးချုပ်ဦးနုကဘယ်တော့မှမငြင်းဘူးဗလီတဲကိုလည်းသွားတာပဲချက်ထဲကိုလည်းသွားတာပဲဟိန္ဒူဝတ်ကြောင်းထဲကိုလည်းသွားတာပဲညီလာခံတွေတက်ပါဆိုလည်းတက်တာပဲမိကုံးပေးပါဆိုလည်းပေးတာပဲတဝန်လွှာပေးပါဆိုလည်းပေးတာပဲ6အစိုးရစာသင်ကျောင်းတွေမှာဗုဒ္ဓတရားတော်ကိုအသင်ခိုင်းတဲ့အခါဝန်ကြီးချုပ်ဦးနုဟာမွတ်စလင်နဲ့ခရစ်ယာန်ဘာသာတွေကိုလည်းအသင်ခိုင်းဖို့မေ့မနေဘူးအသင်ခိုင်းတယ်ဒီလိုအသင်ခိုင်းလိုက်တဲ့အတွက်ဘာတွေဖြစ်လာလဲဆိုတာနည်းနည်းလောက်ကြည့်ရအောင်နှစ်ကတော့1954ခုနှစ်နဲ့တူတယ်အဲ့ဒီနှစ်ထဲမှာဩဇာကြီးမားတဲ့ရဟန်းတော်အဖွဲ့တစ်ဖွဲ့ကကိုယ်စလေသုံးပါးဟာနေ့တစ်နေ့မှာဝန်ကြီးချုပ်ဦးနုနဲ့လာတွေ့ကြတယ်တခါကြီးအစိုးရစာသင်ကျောင်းတွေမှာမွတ်စလင်ဘာသာနဲ့ခရစ်ယာန်ဘာသာကိုသင်တာကျုပ်တို့မကြိုက်ဘူးကန့်ကွက်တယ်ဒီဘာသာတွေသင်တာကိုချက်ချင်းရပ်ပေးပါဥပဒေတို့ဘာဖြစ်လို့မကြိုက်တာလဲဒီဘာသာတွေဟာမိစ္ဆာဒိဋ္ဌိဘာသာတွေဒါကြောင့်မကြိုက်ဘူးမွတ်စလင်ကျောင်းသူကျောင်းသားတွေကိုမွတ်စလင်ဘာသာသင်ပေးတယ်ခရစ်ယာန်ကျောင်းသူကျောင်းသားတွေကိုခ
ရိယန်ဘာသာသင်ပေးတယ်။ဗုဒ္ဓဘာသာဝင်ကျောင်းသူကျောင်းသားတွေကိုဒီဘာသာတွေသင်ပေးတာမှမဟုတ်ပဲ။ဒါပေမဲ့အစိုးရကျောင်းတွေမှာဒီဘာသာတွေကိုမသင်ရဘူး။သူတို့သင်ခြင်းရင်တခြားမှာသွားသင်ကြပါစေ။ဒီလိုမတရားကန့်ကွက်တာမျိုးကိုမလုပ်ချင်ပါနဲ့။မင်းတို့မင်းကြီးဟာဗုဒ္ဓသာသနာကိုအင်မတန်ကြီးညိုတဲ့ရှင်ဘုရင်ကြီးပဲ။အဲ့ဒီရှင်ဘုရင်ကြီးလက်ထက်မန္တလေးနေပြီးတော့မှမွတ်စလင်ဘာသာနဲ့ခရစ်ယာန်ဘာသာတွေကိုအတော်ထောက်ပံ့ခဲ့တာပဲ။မင်းတို့မင်းကြီးလက်ထက်တုန်းကကျုပ်တို့မရှိလို့ဒီလိုထောက်ပံ့ရတာကျုပ်တို့သာရှိရင်ဒီလိုထောက်ပံ့ရမှာမဟုတ်ဘူးအစိုးရစာသင်ကျောင်းတွေကိုဗုဒ္ဓဘာသာဝင်တွေရဲ့ပတ်စံတွေကြီးပဲထူထောင်ထားတာမဟုတ်ဘူးမွတ်စလင်တွေနဲ့ခရစ်ယာန်တွေရဲ့ပတ်စံတွေလည်းပါတယ်အဲ့တော့ဗုဒ္ဓတရားတော်ကိုအစိုးရစာသင်ကျောင်းတွေမှာသင်နိုင်ရင်မွတ်စလင်ဘာသာနဲ့ခရစ်ယာန်ဘာသာတွေကိုလည်းသင်နိုင်ရမှာပဲမသင်ရဘူးကျုပ်တို့ပြင်းပြင်းထန်ထန်ကန့်ကွက်တယ်အဲ့ဒီအချိန်မှာဝန်ကြီးချုပ်ဦးနုကသူစိတ်ကို तू မထိနိုင်တော့ဘူးအဲ့ဒါကြောင့်ကဲဦးစင်းတို့ပြန်ကြတော့အစိုးရစာသင်ကျောင်းတွေမှာမွတ်စလင်ဘာသာနဲ့ခရစ်ယာန်ဘာသာကိုမသင်ရရင်ဘယ်ဘာသာကိုမှမသင်တော့ဘူးလို့ပြောပြီးယဟန်ကိုယ်စားလှယ်သုံးဦးကိုပြန်လွှတ်လိုက်တယ်အမှန်စင်စစ်ဆိုရင်ဒီကိစ္စကကြီးကျယ်တဲ့ကိစ္စမဟုတ်ပါဘူးအဲ့ဒီအချိန်ကတခြားဝင်ကြီးတို့ဦးသားဥရုနေရာမှာရှိနေမယ်ဆိုရင်ကိုယ်စားလှယ်သုံးပါးရဲ့ကန့်ကွက်ချက်ကိုဘလို့မှပြန်လဲခြေပနေမှာမဟုတ်ဘူးအသာနားထောင်နေပါပဲသူတို့ပြောလို့ကတော့မှဒီကိစ္စကိုဝင်ကြီးများနဲ့တိုင်ပင်ပြရစေအောင်လို့ပြောပြီးပြန်လွှတ်လိုက်မယ်။အဲဒီနောက်ဦးကျော်ငိမ်းတခင်တာခင်ဘိုးခင်မောင်ကလေးအဆရှိတဲ့ဆိုရှယ်လစ်ခေါင်းဆောင်တွေကိုရဟန်းကိုယ်စားလှယ်တွေစီလွှတ်မယ်။ဒီဆိုရှယ်လစ်ခေါင်းဆောင်တွေနဲ့ဒီရဟန်းကိုယ်စားလှယ်တွေဟာဒုတိယကမ္ဘာစစ်ကြီးအတွင်းကအတူတူလက်တွဲပြီးရှေးဥစွာအင်္ဂလိပ်နောက်ဂျပန်ကိုတော်လှန်ခဲ့ကြဘူးတဲ့။အဲ့ဒီလိုအတူတွဲပြီးတော်လန်ခဲ့ကြရင်ကသူတို့ဟာတဦးနဲ့တဦးအတော်ခင်မင်ရင်းနှီးလာကြတယ်။တဦးအပေါ်မှာလည်းတဦးကဩဇာရှိသလောက်ရှိလာကြတယ်။အမှန်စင်စစ်ဆိုရင်ဝန်ကြီးချုပ်ဦးနုကအဲ့ဒီရဟန်းကိုယ်စားလှယ်သုံးပါးတွေကတပါးကိုအတော်မျက်မုန်းကျွနေတဲ့အတွက်မတွေ့ကျင်ဘူးလို့တောင်း၃-၄ချိန်ရင်းပယ်ခဲ့ဘူးတဲ့။ဆိုရှယ်လစ်ခေါင်းဆောင်တွေကအကြင်ကြီးတောင်းပန်တဲ့အတွက်ဒီရဟန်းကိုယ်စားလှယ်တွေကိုအတွေ့ခံလိုက်တာဖြစ်တယ်။ဒီဆိုရှယ်လစ်ကိုယ်စားလှယ်တွေနဲ့ဒီရဟန်းကိုယ်စားလှယ်တွေတွေ့ဆုံဆွေးနွေးရရင်အဲ့ဒီယဟန်ကိုယ်စားလှယ်တွေဟာသူတို့ရဲ့ကန့်ကွက်ချက်ကိုပြန်လဲယုံသိမ့်ခြင်းလဲယုံသိမ့်သွားမယ်။ဒီလိုမယုံသိမ့်ရင်လဲဝင်းကြီးချုပ်ဦးနုရောသူတို့ဘာလက်ခံနိုင်တဲ့အစီအစဉ်တစ်ခုခုကိုလုပ်ပေးနိုင်တယ်။ဒါပေမဲ့ဒါလူအများစုကလူနည်းစုကိုတတ်တတ်အနိုင်ကျင့်တာပဲလို့ယူဆပြီးအင်မတန်စိတ်ဆိုးနေတဲ့အတွက်ဝင်းကြီးချုပ်ဦးနုဟာအဲ့ဒီပြဿနာကိုအခုပြောခဲ့သလိုမဖြေရှင်းချင်ဘူး။ဒီလိုကိစ္စမျိုးမှာဖြစ်ပေါ်နေရသူ့ညင်ဆိုးအတိုင်းဖြေရှင်းဖို့တနိုင်တန်ချတာလေ။အဲ့ဒါကြောင့်တနေ့လာနေတိုင်းကျင်းပနေကြဝင်ကြီးများစည်းဝေးမှာယဟန်ကိုစလေသုံးပါလာတဲ့အကြောင်းပြောရုံသာပြောပြတယ်။ဒီကိစ္စကိုချမဆွေးနွေးပဲပညာရေးဝင်ကြီးဘက်ကိုလှည့်ပြီးကျောင်းတွေမှာဘယ်ဘာသာရေးမှမတင်ပါစေနဲ့တော့အမိန့်ထုတ်လိုက်လို့ဝင်ကြီးချုပ်ဦးနုကအမိန့်ပေးလိုက်တယ်။ပညာရေးဝင်ကြီးဟာစင်ကျင်တုံတရားရှိတဲ့လူဆိုတော့ဝင်ကြီးချုပ်ပြောတဲ့အတိုင်းချက်ချင်းအမိန့်မထုတ်သေးပဲခဏလောက်စိုင်းတာလေ။နောက်တစ်ပတ်ဝင်ကြီးများစည်းဝေးကြတော့ဟိုနေ့ကပြောတဲ့အမိန့်ကိုထုတ်ပြီးပြီလားလို့ဝင်းကြီးချုပ်ကပညာရေးဝန်ကြီးကိုလှမ်းပေးတယ်။ကျွန်တော်ထုတ်လိုက်ပါမယ်လို့ပညာရေးဝန်ကြီးကဖြေတယ်။ဝင်းကြီးချုပ်လည်းတိတ်ဆိတ်ဆိုပြီးကျွန်တော်ခိုင်းတဲ့အလုပ်ကိုဒီလိုဆွဲထားတာမကြိုက်ဘူး။ဒီကနေ့ရုံးကိုပြန်ရောက်ရင်ရောက်ချင်းပထမအလုပ်အနေနဲ့ဒီအမိန့်ကိုထုတ်ပေးလိုက်ပါ။ဒါကျွန်တော်အမိန့်ပဲလို့ဝင်းကြီးချုပ်ကဒေါသနဲ့ပြောတယ်။ဒီအမိန့်ကိုထုတ်ပေးလိုက်ပြီဆိုတဲ့သတင်းဟာသတင်းစာတွေထဲမှာပါလာတဲ့အခါလူရောရှင်မှာတခါတည်းအုံကြွလာတယ်။ဝင်းကြီးချုပ်ဟာဒီကိစ္စနဲ့ပတ်သက်ပြီးပြည်သူလူထုကိုဘလို့မှမရှင်းပြဘူးသူတို့ဖြုတ်ချရင်လဲယာရုကပြုတ်ကြရုံပေါ့ကွာလို့သူ့ဟာသူပြောပြီးဒီကိစ္စကိုဇွတ်တိရောလစ်လူရှူထားလိုက်တယ်နောက်၄-၅ရက်ကြာရင်ပြင်ဦးလင်ကစစ်တပ်ကတူမှာဝင်းကြီးချုပ်ဟာမိကွန်းပြောရမယ်အဲ့တော့ပြင်ဦးလင်ကိုမတက်ခင်မန္တလေးမှာရဟန်းတော်တွေကိုရှောက်ထားခြင်းနဲ့တင့်တော်မယ်နေရာတစ်ခုခုမှာပင့်ထားပါလို့သက်ဆိုင်ရာအရာရှိတွေကိုဝင်းကြီးချုပ်ကညွှန်ကြားလိုက်တယ်အမိန့်ထုတ်လိုက်တဲ့ကိစ္စကိုရှင်းလင်းလျှောက်ထားမှာပဲလို့ယုံကြည်ပြီးပင်ထားတဲ့နေရာကိုရဟန်းတော်တွေအတော်များများကြွလာကြတယ်။ဝင်းကြီးချုပ်ဦးနုဟာရောက်လာတာနဲ့တပြိုင်နက်အသင့်ရေးယူလာတဲ့လျှောက်ထားချက်ကိုဖတ်တယ်။ဒီလျှောက်ထားချက်ထဲမှာအရေးကြီးဆုံးအချက်ကတော့တခြားမဟုတ်ဘူး။သူဟာရဟန်းတော်တွေကိုအစင်သာဝရခြေတော်ဦးခိုင်ရှိနေတဲ့လူတစ်ယောက်ပါ။အဲ့လိုလူမျိုးကြတော့ရဟန်းတော်တွေဟာရှင်သိဟုတ်တယ်နဲ့ဟုတ်ပြီးသိအနိုင်ကျင့်တယ်။ရဟန်းတော်တွေထဲမှာဝင်းကြီးတော်အတိုင်မနေပဲအကျင့်ဖောက်ပြန်နေတဲ့ယဟန်ဆိုးတွေကြတော့အဲ့ဒီအနိုင်ကျင့်တဲ့ယဟန်တွေဟာဘာမှမပြောရဘူး။သူကအနိုင်ကျင့်လာရင်ဘယ်သူကပဲအနိုင်ကျင့်ခြင်းကိုမခံဘူး။အဲ့ဒါကြောင့်ထုံထားတဲ့အမိန့်ကိုဗန်နီးနဲ့မှပြန်ပြီးမ
မြုပ်သွင်းနိုင်မှုဆိုတဲ့အချက်ပဲဖြစ်တယ်။မျောလင့်ထားတာကတစ်မျိုးကြားကြတာကတစ်မျိုးဖြစ်နေတဲ့အတွက်ရဟန်းပရိသတ်တစ်ခုလုံးဟာလှုပ်လှုပ်ရွာဖြစ်သွားတယ်။ရှောက်ပြီးတာနဲ့တပြိုင်နက်အဲ့ဒီရှောက်ထားကြွက်စာရွက်ကိုသူ့လိုပေးဖို့သတင်းတော်တွေကတောင်းတယ်။ရဲအမျော်မြင်ရှိတဲ့တိုင်းမင်းကြီးကအတင်းဝင်ထားတဲ့အတွက်ဝင်းကြီးချုပ်ဟာရှောက်ထားချက်ကိုပေးမလို့လုပ်ပြီးမှခဏလောက်ဆိုင်သွားတယ်။ဒါပေမဲ့ဘာလို့စဉ်းစားမိလို့လဲမဆိုနိုင်ဘူး။တိုင်းမင်းကြီးတားနေတဲ့အထက်ကယူသွားဆိုပြီးသတင်းတော်တွေကိုရှောက်ထားချက်စာရွက်ပေးလိုက်တယ်။တိုင်းမင်းကြီးကလည်းဒုတိယအကြိမ်အတင်းဝင်ထားပြီးဝင်းကြီးချုပ်ဒီရှောက်ထားချက်သတင်းစာတွေထဲမှာပါလာရင်မန္တလေးမြို့ကိုကျွန်တော်ထိန်းလို့ရမှာမဟုတ်ဘူးလို့အစီရင်ခံတယ်။အဲဒါကြောင့်ဦးနုကရှောက်ထားချက်ကိုမပေးတော့ဘဲပြန်သိမ်းထားလိုက်တယ်။ရှောက်ထားချက်စာရွက်ကိုမရပေမဲ့ဘာတွေကိုရှောက်တယ်ဆိုတာသတင်းတော်တွေကြားပြီးကြပြီးရဟန်းတော်တွေလည်းကြားပြီးကုန်ကြပြီ။အဲဒါကြောင့်ရှောက်ထားပွဲမှာဘာတွေဖြစ်တယ်ဘာရီလျှောက်ထားတယ်ဆိုတဲ့သတင်းဟာတောမီပမာမန္တလေးတမျိုးလုံးကိုတချိန်တိုးပြန့်ထွက်သွားတယ်။မန္တလေးကမှရန်ကုန်ရန်ကုန်ကမှတနင်္ဂနွေလုံးပြန့်ထွက်သွားပြီးလျှောက်ထားပွဲမဖြစ်ခင်ကဦးနုကိုထောက်ခံခဲ့တဲ့ရဟန်းရှင်လူနဲ့မတောက်ခံသည့်တန်အောင်ကြားနေခဲ့တဲ့ရဟန်းရှင်လူပရိသတ်ဟာဦးနုကိုဆန့်ကျင်လာကြတယ်။ဦးနုဟာပြင်းဦးလင်စစ်တပ်ကတို့မှမိကွန်းပြောပြီးရန်ကုန်ကိုချက်ချင်းမပြန်သေးဘူး။မန္တလေးကအေယာဝတီမြေတိုင်းရန်ကုန်ကိုတပောင်းနဲ့စုံစင်းလာတာတနင်္ဂနွေတစ်ပတ်လောက်ကြာဟဲ့သူစည်းလာတဲ့တမောဟာရန်ကုန်တမောစိတ်ကိုကပ်ပြီးတာနဲ့တပြိုင်နက်အသင့်ဆောင်နေတဲ့အတွင်းဝင်တဦးကမိုးစလင်ခေါင်းဆောင်တွေတွေ့ကျင်ကြတဲ့အကြောင်းဖြစ်နိုင်မယ်ဆိုရင်ဒီနေ့မှပဲတွေ့ကျင်တဲ့အကြောင်းအစီရင်ခံတယ်အဲ့ဒီအတွင်းဝင်နဲ့တမောစိတ်မှာလာကြိုနေတဲ့ဝင်ကြီးတွေစီကရဟန်းတော်များများနဲ့ပြည်သူလူထုဟာအတော်အုံကြွနေတယ်ဗုဒ္ဓဘာသာဝင်တွေနဲ့မိုးစလင်တွေရဲ့အထီးကရုံးဟာအချိန်မရွေးဖြစ်ပေါ်လာနိုင်တယ်ဆိုတဲ့အကြောင်းတွေကိုဝင်းကြီးချုပ်ဦးနုကြားရတယ်။ဝင်းကြီးတဦးကဆိုရင်အမိန့်ထုတ်သူကဦးနုဖြစ်နေလို့ပဲ။တခြားတဦးသာဆိုရင်အထီးကရုံးတစ်ခုခုဖြစ်ပြီးတာကြာပြီလို့တော့ဝင်းကြီးချုပ်ကပြောတယ်။အဲ့ဒါကြောင့်အဲ့ဒီနေ့ညမှာပဲမိုးစလင်ခေါင်းဆောင်တွေနဲ့တွေ့ဖို့ဝင်းကြီးချုပ်ချင်းခိုင်းလိုက်တယ်။ဝင်းကြီးချုပ်နဲ့တွေ့တဲ့အခါအဲ့ဒီမိုးစလင်ခေါင်းဆောင်တွေကဝင်းကြီးချုပ်ရေကျွန်တော်တို့တော့ဝင်းကြီးချုပ်ရန်ကုန်ပြန်ရောက်ကိုပဲတထိတ်ထိတ်နဲ့မျှော်နေရတာပဲလို့အဆချိလိုက်တယ်။ဘာဖြစ်လို့တထိတ်ထိတ်ဖြစ်နေရတာလဲ။အဒီကယုံဖြစ်မှာကျွန်တော်တို့သိကြောက်နေတယ်။မော်စလင်တွေအတော်များများဟာဆန်စီငရုတ်သီးကျက်သွန်တွေကိုဝဲပြီးအိမ်ထဲမှာတော့ထားကုန်ကြပြီ။ခမည်းတော်နဲ့ဘလို့ဆိုင်တယ်လဲ။အမိတ်ထုတ်တဲ့လူဟာကျွန်တော်ပဲ။အဲ့တော့အဲ့ဒီအမိတ်ကိုထုတ်တာမကြိုက်သူတွေဟာကျွန်တော်ရန်ရှာရပါပဲ။ခမည်းတော်နဲ့ဘာအဒီကယုံဖြစ်စရာရှိတယ်လဲ။အမိတ်ကိုဝင်းကြီးချုပ်ကထုတ်တယ်ဆိုတာမှန်ပါတယ်။ဒါပေမဲ့ကျွန်တော်တို့ကတောင်းဆိုတဲ့အတွက်ဝင်းကြီးချုပ်ကဒီအမိတ်ကိုထုတ်ပေးရတယ်လို့အရက်ထဲမှာကောလာဟလာဖြစ်နေတယ်။အဲ့ဒါကြောင့်ဘုန်းကြီးတွေနဲ့လူလူဟာကျွန်တော်တို့မွတ်စလင်တွေကိုတိတ်ပြီးရန်ညှိုးကြည့်နေတယ်။ဒါမကတ်ပါဘူး။မနေ့ပြန်ကကြာရင်သတင်းစာရှင်းလင်းပွဲလုပ်ပြီးဒီအမိန့်နဲ့မွတ်စလင်တွေနဲ့ဘာမှမဆိုင်ဘူး။ကျွန်တော်သဘောနဲ့ကျွန်တော်ဟာကျွန်တော်ဆုံးဖြတ်ပြီးထုတ်လိုက်တယ်ဆိုတာကျွန်တော်ရှင်းပြမယ်။မလုပ်ပါနဲ့ဝန်ကြီးချုပ်ရဲ့သတင်းစာရှင်းလင်းပွဲလည်းတက်နိုင်မှာမဟုတ်တော့ဘူး။ကောလာဟာလာတွေကအလွန်အကျွံတွေဖြစ်ကုန်ပြီ။ဒီအထိလူကျင်ရဲ့ချင်းတဲ့လူတွေကအတီးကယုံမဖြစ်ဖြစ်အောင်အမျိုးမျိုးဖန်တီးပေးနေတယ်။ဒီကနေ့နေ့လေကပဲကျွန်တော်တို့ရဲ့လမ်းထဲကိုဘုန်းကြီးတွေနဲ့လူတစုဝင်လာပြီးဒီဝတ်သားစားမအီလို့တွေကောင်းကောင်းသတိထားအားလုံးမသာဖြစ်ကုန်မယ်လို့အကြကြီးအော်ကျဲဟစ်ကျဲဆဲသွားကြသေးတယ်ဒီလိုဆိုရင်ကျွန်တော်ဘာလုပ်ပေးရမလဲဝင်းကြီးရုပ်ထုတ်ထားတဲ့အမိတ်ကိုပြန်ယူသိမ်းပေးပါနောက်ပြီးတော့ဘုန်းကြီးတွေတောင်းဆိုတဲ့အတိုင်းလုပ်ပေးပါစာသင်ကျောင်းတွေမှာကျွန်တော်တို့မွတ်စလင်တွေဘာသာရေးမသင်ရလို့အိပ်စာမရှိပါဘူးကျွန်တော်တို့ကကျွန်တော်တို့အစီအစဉ်တွေလုပ်ယူပါမယ်မစလင်ခေါင်းဆောင်တွေပြန်သွားကြတဲ့အခါဦးနုကတယောက်ထဲထိုင်ပြီးစဉ်းစားနေတယ်။ဖုန်းကြီးတွေအကျန်းဖက်လာရင်အစိုးရအနေနဲ့လက်ပိုက်ကြည့်နေနိုင်မှာမဟုတ်ဘူး။တင့်တော်တို့အရေးယူရလိမ့်မယ်။ဖြစ်ဖို့ခက်ဖို့လိုလာရင်ပြည့်ရခက်ရတော့မယ်လို့တွေးမိပြီးအထီးကရုံးဖြစ်မှာကိုဦးနုအတော်ကြောက်လာတယ်။ဒါပေမဲ့ဒီကိစ္စမှာဖုန်းကြီးတချို့ဟာလူနည်းစုတွေကိုတတ်တတ်အနိုင်ကျင့်တာပဲဆိုတဲ့အချက်ကိုတွေးမိပြန်ပြီးချော်ပေးဖို့ဆိုတာကိုမစဉ်းစားနိုင်အောင်ဖြစ်နေတယ်။အဲဒါကြောင့်ဘာမှမဆုံးဖြတ်သေးပဲအတိကယုံမဖြစ်အောင်အထူးကြိုးစားဖို့သက်ဆိုင်ရာအရာရှိတွေကိုညွှန်ကြားပြီးဦးနုကပြည့်ရွေရအောင်ဖျားခန်းနဲ့ဝင်သွားတယ်။အဲ့ဒီညမှာတညာလုံးဦးနုကောင်းကောင်းအိတ်လို့မရဘူး။ဒုတိယကဘာစကြီးမဖြစ်ခင်ကရွှေဖီရေးတဲ့စာအုပ်အုပ်ကြောင့်ဗုဒ္ဓဘာသာမွတ်စလင်အတိကယုံဖြစ်ခဲ့တာကိုဦးနုမမေ့သေးဘူး။သူ့မျက်စိအောင်မှာမွတ်စလင်တဦးကဘုန်းကြီးတစ်ပါးကိုဓားနဲ့ခုတ်တာသူပြန်သတိရတယ်။အဲ့ဒီတုန်းကနှစ်ဖက်စလုံးမှာအသေးအပြောက်အတော်များရယ်ဆိုတော့ကလည်းသူမှတ်မိနေရဲ့အခုအခါဒီကယုံဖြစ်ရင်ရွှေဖီအဒီကယုံတက်ပိုဆိုးမယ်ဆိုတော့ကလည်းဦးနုတွေးမိရဲ့မြို့ဝင်မင်းဆောင်မထ
ောင်ကြရတယ်ဆိုတဲ့စကားလိုဝန်ကြီးချုပ်ဆောင်မခါမှမွတ်စလင်တွေသွေးထက်သန်ယူဖြစ်ရတယ်ဆိုတဲ့စကားဟာဥရန်တွင်ပြီးချိန်ရမှာကိုလေဦးလို့အများကြီးစိုးရိမ်နေတယ်။အဲဒါကြောင့်အမိတ်ကိုပြန်ယူသိမ့်မယ်။ရဟန်းကိုယ်စားလှယ်တွေတောင်းဆိုချက်ကိုလက်ခံမယ်လို့ဦးနုကရေဒီယိုကကြေညာပြီးအငြင်းခံလိုက်ရတယ်။ခုနှစ်သူအင်မတန်စိတ်ဝင်စားနေတဲ့ဗုဒ္ဓဘာသာကိုနိုင်ငံတော်ဘာသာလုပ်တဲ့အခါမှာတော့တခြားဘာသာဝင်တွေကိုဝန်ကြီးချုပ်ဦးနုကမမေ့ဘူး။ထွက်တော်ထဲမှာသူ့ကိုထောက်ခံတဲ့အမတ်ဦးရီဟာ၃ပုံ၂ပုံကျော်နေတယ်။အတိုက်အခံအမတ်တွေထဲမှာတော့လူအများစုဟာဗုဒ္ဓဘာသာကိုနိုင်ငံတော်ဘာသာလုပ်တဲ့ဥပဒေချမ်းကိုထောက်ခံမယ်။အဲဒီတော့ဒီဗုဒ္ဓဘာသာကိုနိုင်ငံတော်ဘာသာလုပ်တဲ့ဥပဒေချမ်းဟာရလကလေးနဲ့ဥပဒေဖြစ်လာနိုင်တယ်။ဒါပေမဲ့လူနည်းစုရဲ့ဆန္ဒကိုအစင်လေးစားလို့တဲ့ဦးနုဟာဒီဥပဒေကိုလွယ်လွယ်မလုပ်နိုင်ဘူး။ရှေးဦးစွာစုံစမ်းရေးအဖွဲ့တစ်ခုကိုဖွဲ့စည်းပေးတယ်။အဲဒီအဖွဲ့ဟာတိုင်းနိုင်ငံကိုလှည့်ပြီးဘာသာရေးအသီးသီးကခေါင်းဆောင်တွေရဲ့သဘောထားကိုစုံစမ်းရတယ်။အဲဒီလိုလှည့်လည်ပြီးစုံစမ်းတဲ့အခါကချင်ပြည်နယ်ရဲ့မြို့တော်မြေကြီးနားမြို့မှာပဲခရီးရန်ကချင်တို့ချိုးကအကျန်းဖက်ပြီးဆန္ဒပြတာကိုစုံစမ်းရေးအဖွဲ့တွေတွေ့ခဲ့ရတယ်။တခြားနေရာအလုံးမှာစုံစမ်းရေးဟာအေးအေးချမ်းချမ်းပြီးသွားတယ်။ဝန်ကြီးချုပ်ဦးနုကိုရိုင်းလည်းမွတ်စလင်ခရီးရန်ဟိန္ဒူခေါင်းဆောင်တွေနဲ့ရန်ကုန်မှာတွေ့တယ်။ကန့်ကွက်သူများကဗုဒ္ဓဘာသာကိုနိုင်ငံတော်ဘာသာမဟုတ်ပါနဲ့လို့သာကန့်ကွက်ကြတယ်။ဗုဒ္ဓဘာသာကိုနိုင်ငံတော်ဘာသာလုပ်မဲ့ဥပဒေချမ်းထဲမှာသူတို့ရဲ့အခွင့်အရေးတွေကိုထိခိုက်နေနိုင်စေမဲ့အချက်တွေမပါတဲ့အတွက်ဘသူကမှဥပဒေချမ်းကိုမကန့်ကွက်ကြဘူးဥပဒေချမ်းထဲမှာဒီလိုထိခိုက်နေနိုင်စေတဲ့အချက်တွေကိုထည့်လို့မရဘူးဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေရဲ့ပုံမှန်27ပုံမှန်ငယ်3မှာနိုင်ငံတော်သည်ဘာသာရေးဆိုင်ရာကိုယ်ခွင့်မှုကိုတော်၎င်းယုံကြည်မှုကိုတော်၎င်းအကြောင်းပြု၍ဤသည့်ကိုမှသက်ဆိုင်ရာအခွင့်အရေးချွန်းငယ်စေခြင်းခွဲခြားခြင်းကိုမပြုရလို့အတိအလင်းဖော်ပြထားတယ်Rights relating to religion. 21.3. The state shall not impose any disabilities or make any discrimination on the ground of religious faith or belief. 20. All persons are equally entitled to freedom of conscience and the right freely to profess and practice religion subject to public order, morality or health. Rights of freedom. 17. There shall be liberty for the exercise of the following rights subject to law, public order, and morality. 1. The right of the citizens to express freely their convictions and opinions. 2. အင်မတန်လိုချင်နေတဲ့အမျိုးသားစည်းလုံးညီညွတ်ရေးအုပ်မြစ်ကိုတည်ဆောက်တဲ့နေရာမှာအခုပြောခဲ့တဲ့ပုံမှန်27ပုံမှန်ငယ်3မှာဖော်ပြထားတဲ့အခြေခံဥပဒေကိုလည်းအုပ်ချက်တစ်ချက်အဖြစ်နဲ့အသုံးပြုရမှာဖြစ်တဲ့အတွက်ဝန်ကြီးချုပ်ဦးနုဟာဒီအခြေခံဥပဒေကိုဗယ်နီးနယ်မှာညှင်းပြမှာမဟုတ်ပါဘူးဥပဒေချမ်းထဲမှာဒီလိုထိခိုက်နှိမ့်နာစေနိုင်တဲ့အချက်တွေမပါရုံသာမက20နှစ်တိုင်းအစိုးရကထုတ်ပေးမဲ့ဘာသာရေးထောက်ပံ့ကြေးငွေကိုလူဦးရေအလိုက်ခွဲဝေပေးမယ်လို့တော့ဖော်ပြထားတယ်အဲဒါကြောင့်ဥပဒေချမ်းကိုဘသူကမှမကန့်ကွက်ကြတာပါပဲအခုလိုဘာသာရေးခေါင်းဆောင်များ ਨੇ ဆွေးနွေးကြရင်ခရီးရန်ခေါင်းဆောင်တို့ကအခြေခံဥပဒေပုံမှန်20မှာမိမိတို့ယုံကြည်ရဘာသာကိုလွတ်လပ်စွာယူဆနိုင်ခွင့်လွတ်လပ်စွာကိုးကွယ်နိုင်ခွင့်တွေကိုသာဖော်ပြထားတာတွေ့ရတယ်။လွတ်လပ်စွာဟောပြောနိုင်ခွင့်ကိုဖော်ပြထားတာမတွေ့ရဘူး။အဲ့ဒီလွတ်လပ်စွာဟောပြောနိုင်ခွင့်ကိုလည်းအခြေခံဥပဒေပုံမှန်20ထဲမှာထည့်ပေးပါလို့တောင်းဆိုကြတယ်။အခြေခံဥပဒေပုံမှန်19ကကြီးမှာမိမိတို့၏ယုံကြည်ချက်ထင်မြင်ချက်တို့ကိုနိုင်ငံသားများသည်လွတ်လပ်စွာထုတ်ဖော်ပြောဆိုနိုင်ရမည်လို့အတိအလင်းဖော်ပြထားတယ်။ဒီဟာနယ်ပဲလုံလောက်နေပါပြီ။ဒါပေမဲ့ခရီးရန်ခေါင်းဆောင်များကလေးလေးနက်နက်တောင်းဆိုတဲ့အတွက်သူတို့ရဲ့အလိုကျလက်ရောတဲ့အနေနဲ့သူတို့လိုချင်တဲ့အတိုင်းအခြေခံဥပဒေပုံမှန်20မှာလွတ်လပ်စွာဟောပြောခွင့်ကိုထည့်ပေးမယ်လို့မင်းချုပ်ကကတိပြုလိုက်တယ်။ဒီလိုကတိပြုလိုက်တဲ့အတွင်ဟာသတင်းစာတွေထဲမှာပါလာတဲ့အခါရဟန်းတော်တွေအတော်အုံကြွလာတယ်။ဒီကိုရော်တွေကကျေးပနေစေလွတ်တော်မှာအဲ့ဒီပြင်ဆင်ချက်ကိုမတင်သွင်းရဘူး။စုံစမ်းရေးကော်မရှင်တစ်ခုကိုခံပြီးဒီပြင်ဆင်ချက်တင်သွင်းတဲ့မတင်တဲ့ဆိုတာကိုစုံစမ်းရမယ်လို့တောင်းဆိုတယ်။ဝင်းရုပ်ဦးနုကလည်းဗုဒ္ဓဘာသာကိုနိုင်ငံတော်ဘာသာလုပ်တဲ့ဥပဒေချမ်းကိုကျင်းပါစေလွတ်တော်မှာအတည်ပြုပြီးတဲ့အခါဒီပြင်ဆင်ချက်ကိုတင်သွင်းပေးပါမယ်လို့ခရီးရန်ခေါင်းဆောင်တွေကိုကတိပေးပြီးပြီ။ဒီကတိကိုဦးနုမဖျက်ချင်ဘူး။အဲဒါကြောင့်ဒီပြင်ဆင်ချက်ကိုလွတ်တော်မှာတင်သွင်းတဲ့အခါရဟန်းတော်တွေဆန္ဒပြကြတယ်။
ကိုရိုရီရဲ့အစီအစဉ်တွေထဲမှာအမတ်တွေလွတ်တော်မတက်နိုင်အောင်တပိတ်တားမဲ့အစီအစဉ်တစ်ခုပါနေတဲ့အတွက်ဒီပြင်ဆင်ချက်ကိုတင်သွင်းနေနေမှာလွတ်တော်နဲ့မိုင်ဝက်လောက်အတွင်းထိုရဟန်းတော်တွေမလာနိုင်အောင်အဆောင်အယောင်တွေအထက်ထက်ချထားရတယ်။ဝန်ကြီးချုပ်ဦးနုတော်အဲ့ဒီနေ့ကဖုန်းကြီးတွေမသိအောင်လွှတ်ဝဲပြီးလွတ်တော်ကိုလာရတယ်။ပြင်ဆင်ချက်ကိုအတီးပြူပြီး၃ရက်လောက်ကြာတဲ့အခါအချင်းပြင်းနဲ့ဥက္ကဋ္ဌဟောင်းဒူးဝါစော်လုံးဟာဝန်ကြီးချုပ်နဲ့လာတွေ့တယ်။ဗုဒ္ဓဘာသာကိုနိုင်ငံတော်ဘာသာလို့တုံးကမကျေနပ်လို့ကျွန်တော်တို့လွတ်တော်အပြင်မှာရောအတွင်းမှာရောအပြင်းထန်ကန့်ကွက်ခဲ့တာဝန်ကြီးချုပ်အတီးပဲအခုပြင်ဆင်ချက်ကိုအတီးပြုတ်ပေးတဲ့အတွက်ဒီမကျေနပ်မှုတွေကမရှိတော့ဘူးဝမ်းသာပါတယ်ဒူဝါဇော်လုံးမကြာခင်မြေကြီးနားမှာခရစ်ယာန်ညီလာခံတစ်ခုလုပ်ဖို့ကျွန်တော်တို့ဆုံးဖြတ်လိုက်တယ်အဲ့ဒီညီလာခံမှာဗုဒ္ဓဘာသာကိုနိုင်ငံတော်ဘာသာလို့တဲ့အတွက်ခရစ်ယာန်တွေဖို့ကြောက်စရာမရှိဘူးဘာသာရေးပြင်ဆင်ချက်ဟာကျွန်တော်တို့ခရစ်ယာန်တွေအတွက်အင်မတန်ခိုင်လုံတဲ့အကွာအကွယ်ဖြစ်တယ်ဆိုတဲ့အချက်တွေကိုကျွန်တော်ရှင်းပြမယ်။နောက်ပြီးတော့ဒီပြင်ဆင်ချက်ကိုကျွန်တော်တို့ခရစ်ယာန်တွေထောက်ခံတဲ့အကြောင်းဆုံးဖြတ်ချက်ချမယ်။ကောင်းပါတယ်။အဲ့ဒီဘာသာရေးညီလာခံကိုဝန်ကြီးချုပ်တက်နိုင်မလား။တက်နိုင်တယ်။အဲ့ဒီညီလာခံကိုတက်ဖို့အတွက်ဝန်ကြီးချုပ်မြကြီးနားကိုရောက်သွားတဲ့အခါရှေးဦးစွာတက်မင်းဗိုလ်မှူးကြီးဦးလွန်းတင်ခရိုင်ဝင်နဲ့ခရိုင်ရဲဝန်တို့ဟာကချင်ပြည်နယ်ရဲ့အခြေအနေကိုရှင်းပြဖို့အတွက်ဝန်ကြီးချုပ်နဲ့တွေ့ကြတယ်။ဗုဒ္ဓဘာသာကိုနိုင်ငံတော်ဘာသာလုပ်တဲ့အခါတုန်းကကချင်ခရိယန်တွေအစိုးရကိုအများကြီးအထင်လွဲနေတယ်။ကျွန်တော်တို့ဘလို့မှရှင်းပြလို့မရဘူး။ဘာသာရေးပြင်ဆင်ချက်ကိုအတည်ပြုပြီးတော့မှသူတို့ကျင်းနေကြတယ်။ဝန်ကြီးချုပ်တွေ့မယ်ဆိုရင်ကချင်ခရိယန်ခေါင်းဆောင်တွေကိုကျွန်တော်တို့ခေါ်လာပါမယ်။ခေါ်ခဲ့ပါတွေ့ကျင်တယ်။ကချင်ခရိယန်ခေါင်းဆောင်တွေရောက်လာတဲ့အခါဗုဒ္ဓဘာသာကိုနိုင်ငံတော်ဘာသာလုပ်တုန်းကသူတို့မှပြင်းပြင်းထန်ထန်ကြီးဖြစ်ပေါ်နေကြတဲ့အမျက်ဒေါသတွေအထင်လွဲမှမှုတွေတန်တရားစိတ်တွေဟာကင်းစင်လွတ်ပြောက်ကုန်ကြပြီးအင်မတန်ကြည်နက်တာကြီးကြီးလင်းဖြစ်နေတာတွေကိုဝန်ကြီးချုပ်တွေ့ရတယ်အားလုံးပဲအဆုံးထိနားထောင်ပေးခဲ့ကြလို့ကျေးဇူးတင်ပါတယ်ခင်ဗျာယခုလိုစာအုပ်လေးတွေကိုအတန်နဲ့နားထောင်ကြည့်နေဆိုရင်တော့ကျွန်တော်ရဲ့ channel လေးကို subscribe လုပ်သွားဖို့လည်းမမေ့ပါနဲ့ခင်ဗျာနောက်ဗီဒီယို